ဘုရားသခင်ကျေးဇူးတော်ချီးမွမ်းနေကျွန်တော်တို့ဒီနေ့မနက်တည်းနဲ့ဒီပေါ့နော်ဘုရားသခင်ပြည့်စုံပေးမယ်နှုတ်ဘတော်အသက်တော်နော်နှုတ်ဘတော်ခိုင်းဖြစ်တယ်ယုံကြည်ခြင်းသည်မျှော်လင့်သောအရာတို့ကိုမျက်မှောက်ပြုခြင်းဖြင့်မမြင်သေးသောအရာတို့ကိုသိမှတ်ဆွဲလိုက်ခြင်းကြောင့်ယုံကြည်တဲ့သူကပဲမျှော်လင့်နိုင်တာဖြစ်ပါတယ်ယုံကြည်ခြင်းမရှိတဲ့သူကဆံမျှော်လင့်နိုင်အနာဂတ်မှာပေါင်းတာတခုဖြစ်လာမှုရံအတွက်ဘယ်လိုလိုပဲမျှော်လင့်နိုင်လဲယုံကြည်ခြင်းရှိတဲ့သူပဲမျှော်လင့်နိုင်တယ်ဒါကြောင့်မို့သခင်ယေရှုခရစ်တော်ဘုရားကိုယုံကြည်တဲ့သူတမန်ကျမ်းသားမှာဘယ်လိုခေါ်လဲဆိုတော့ယုံကြည်သူလို့ခေါ်ပါဘယ်လိုခေါ်လဲယုံကြည်သူဘာလို့ယုံကြည်သူလို့ခေါ်လဲဆိုတော့ယုံကြည်ခြင်းနဲ့အသက်ရှင်သောသူဖြစ်လို့ယုံကြည်တော်သူလို့ခေါ်တာဖြစ်တယ်ဒါပေမဲ့နာမည်ရတာယုံကြည်တော်သူကျွန်တော်ကနေ့စဉ်အသက်ရှင်ခြင်းမှာမယုံကြည်ခြင်းနဲ့ပဲဘာလို့လဲအသက်ရှင်တယ်တကယ်တော့ကျွန်တော်ကယုံကြည်တော်သူဆိုဒီမှာဘာနဲ့အသက်ရှင်ရမှာလဲယုံကြည်ဖခင်ကိုယုံတော့မှကျွန်တော်တို့ကဖခင်စီမှာအကောင်းဆုံးကိုမျှော်လင့်နိုင်တာဖြစ်တယ်ယုံကြည်ခြင်းမရှိတဲ့သူကမမျှော်လင့်နိုင်ဘူးအာမျှော်လင့်လို့ဖြစ်မလာရင်ဘယ်လိုလုပ်မလဲနော်ယုံကြည်ခြင်းကပဲမျှော်လင့်ခြင်းကိုဖြစ်စေတာဖြစ်တယ်ဒါကြောင့်မို့ယုံကြည်ခြင်းစီမျှော်လင့်သောအရာတော့ကိုမျက်မှောက်ပြုခြင်းဖြစ်မမြင်သေးသောအရာမမြင်သေးသောအရာလေမရှိတော့ဘူးเนาะမမြင်သေးပြီပဲဘာလို့လဲတိမတ်ဆွဲလိုက်တယ်ကောင်းကင်နိုင်ငံကျွန်တော်တို့မျက်လုံးနဲ့မမြင်ရသေးပါဘူးเนาะအာမန်လူမျက်စိနဲ့မမြင်ရဘူးဒါပေမဲ့ဝိညာဉ်မျက်စိနဲ့ကျွန်တော်ဘာလို့လဲမြင်ပြီးတော့တိမတ်ဆွဲလိုက်တယ်ဘုရားအနာဂတ်မှာအကောင်းဆုံးပြင်ဆင်ထားတယ်ဆိုတော့ကိုယုံကြည်မျှော်လင့်ပြီးတော့အသက်ရှင်ဖြစ်ပါเนาะဒီနေ့မှာတော့ထတော်ဘုရားကိုယုံကြည်မျှော်လင့်ပါဒါကကျွန်တော်တို့အင်မတန်အရေးကြီးတယ်ဖြစ်တယ်ဒီကာလမှာဘုရားသခင်ကိုယုံကြည်မျှော်လင့်တတ်ဖို့အင်ဗရာရရှိတယ်။ဘုရားကိုယုံကြည်ပြီးရင်အဲ့ဒီယုံကြည်ခြင်းနဲ့အသက်ရှင်ပြီးတော့ဘုရားစီမှာအကောင်းဆုံးဘာလုပ်ဖို့လို့လဲမျှော်လင့်ဖို့လို့လေ။တမန်ကျမ်းစာထဲမှာဟဘကုတ်အနာဂတ်ကျမ်းဆိုတာရှိပါတယ်။အဲ့ဒီဟဘကုတ်ကြီးကဘုရားသခင်ကိုသူမေးခွန်းထုတ်တယ်။ဘုရားသခင်နဲ့မတရားတဲ့သူတွေကကောင်းစားပြီးတော့ဖြောင့်မတ်စွာအသက်ရှင်တဲ့သူတွေကြတော့ဒုက္ခအခက်အခဲတွေနဲ့မလုပ်နိုင်ရလဲကြုံနေရတယ်အဲ့ဒီမတရားတဲ့သူတွေကိုဘုရားသခင်မစီရင်တော့ဘူးလားဘုရားသခင်ဘာမှမလုပ်တော့ဘူးတခုခုလုပ်ပါအောင်မတရားတဲ့သူတွေကကောင်းစားပြီးတော့ဖြောင့်မတ်သောသူတွေကဒုက္ခရောက်အဲ့တော့ကိုတော်တော်ဒီတိုင်းပဲကြည်နေတော့မှာလားအဲ့ဒီခါမှာဘုရားသခင်စီရနေအတန်လာတယ်ဟောက်ဘုရားကလည်းကြာခန်းကြီးနှင်းအပိုင်ကတော့ဟာဘဘုတ်ရဲ့ယူပါယုတ်ကိုမပြောဘူးလူတိုင်းမြင်နိုင်တော့အောင်မရေးထားလိုက်ပါအဲ့ဒါကတော့အဲ့ဒီမတရားသောသူတွေကိုဘုရားသခင်စီရင်မဲ့အချိန်ကာလဆိုတော့ဘာလုပ်လာလိမ့်မယ်ရောက်လာလိမ့်မယ်ဤကံမှန်ရောက်လိမ့်မယ်တော့ဒါကြောင့်မို့ကျမ်းစာမှာဘယ်လိုပြောလဲဆိုတော့ဟာဘဘုတ်ကလည်းကျမ်းခန်းကြီးနှစ်အပိုင်ငယ်၃လေးပါထိုယူပါယုတ်သည်ဘုရားသခင်ပြုလုပ်မဲ့ယူပါယုတ်သည်ချိန်ချက်သောအချိန်နဲ့စ၍ချိန်ချက်သောအချိန်နဲ့ဆိုင်ရယ်ဘု து အချိန်နဲ့ကျွန်တော်တို့အချိန်ပေါ်ဖရားရဲ့အချိန်ဖြစ်တယ်အဲ့ဒီဖရားရဲ့ချင်းချက်တဲ့အချိန်နဲ့ဆိုင်ပြီးတော့တဲ့အမှုကုန်ရသောကာလကိုဆိုလို၏အမှုကိစ္စတွေကိုဖရားသခင်အကုန်စီရင်မဲ့ကာလတစ်ခုပါလို့လာလိမ့်မယ်ရောက်လာလိမ့်မယ်အမှုကုန်ရတဲ့ကာလကိုဆိုလို့လေမှုတာနဲ့ကဲလို့လေဖရားသခင်ကမှုတာကိုပြောပေါ့ဖရားသခင်ဘယ်တော့မှမလိမ့်ပါမတရားသောသူတွေကိုဘုရားသခင်ဘာလို့မလဲစီရင်မဲ့အချိန်ဘာလို့လာလိမ့်မယ်ရောက်လာလိမ့်မယ်ဆိုင်းတော်လေမျောလင်းတော်လူအမိနဲ့နှီးလိုက်တာဘုရားသခင်ကအခုတည်းကမလုပ်သေးပါလားအခုတည်းကမစီရင်သေးပါလားလို့မေးကောင်းမေးပါလိမ့်မယ်ဒါပေမဲ့ဆိုင်းတော်လေဘာလို့ပါမျောလင်းပါတဲ့နောက်မကြပဲဧကံမှန်ရောက်ပြီဘုရားသခင်ကဘတော်မှနောက်မကြပါဘူးလူအမိနဲ့ဒီယာယီသမီးလေးနေမကောင်းတဲ့အချိန်မှာလာခေါ်တယ်။တခင်ရှုကကြားထဲမှာကြာသွားတယ်။ဆန္ဒနဲ့ပတ်လို့ဝေဒနာဆွဲတဲ့အမျိုးသမီးကိစ္စကိုဖြေရှင်းရင်းတယ်။ယာယီရဲ့အိမ်ကလာတယ်။ကိုလိုသမီးပါလို့သွားပြီလေ။ပြေးသွားပြီ။ကြာနေတော့ဟိုပါသမီးကပြေးသွားပြီ။အဲ့တော့ပြေးသွားတဲ့အခါမှာဘာမှလုပ်လို့မရတော့ဘူး။တခင်ကမနှောက်ရှက်တော့နဲ့။ဒါပေမဲ့တခင်ရှုကမဟုတ်ဘူး။ယာယီကမင်းစိတ်ထဲမှာကြောက်တဲ့စိတ်ကိုနေအောင်ပေးနဲ့ယုံကြည်စိတ်အခုပဲရှိပါတကယ်ယူလိုက်လာတကယ်ယူလိုက်လာတဲ့အခါမှာလူတွေကပြည့်ရည်ပြူကြတယ်
ဒီမှာလူတွေကသေသွားတဲ့ကလေးမလေးတော့ငိုနေတာတကယ်ရှိကဒီအချိန်မှလာတော့ဘာလို့လို့ရပါမှာလဲတော့တော့နှခုလေးကခေါ်ရရပါတော့အချိန်ပြီအခုတော့ဘာလို့သွားပြီလဲသေသွားပြီဆိုတော့နောက်ကျသွားပြီတော့ဘာမှလို့လို့မရတော့အခုချိန်မှလာတော့ဘာလို့ပါလဲတကယ်ရှိကဘာလို့လဲပြည့်ရဲ့ပြုတ်တယ်သူတို့ထင်တာကယေရှုလာတဲ့အချိန်ဟာဘာဖြစ်သွားပြီနောက်ကျသွားပြီဘလုံးမဖြစ်နိုင်ကြအကြောင်းဖယားသခင်စီမှာနောက်ကျလို့ဆိုတော့ရှိတာမရှိပါဘူးအဲ့ဒီကလေးလေးကိုဖယားသခင်ပြန်ပြီးတော့ဘာလုပ်လဲအသက်ပြန်ရှင်စေတယ်ဒီလိုပါပဲလာဇုနေမကောင်းတဲ့အချိန်မှာတကယ်ရှိကိုသွားခေါ်တော့ခေါ်တဲ့အခါမှာတကယ်ရှိကပြောတယ်အီနာကသေနာမဟုတ်ဘူးတဲ့ဖယားသခင်ရဲ့ဘုန်းတော်ကိုထင်ရှားပဲအနာဖြစ်တယ်လာခေါ်ရဲ့ကဘာတကယ်ယူလိုက်သွားလားမလိုက်ဘူးလေကျန်တာပါမလိုက်သွားပါလာခဲ့ပဲတဲ့အဲ့လိုပဲပြောလိုက်တာမလိုက်ပဲနဲ့တုံးရက်အဲ့ဘုံမှာနေတာတုံးရက်ကြာနေပြီးတော့မှဘယ်နေ့မြောက်မှယေရှုကရောက်သွားလဲ၄ရက်မြောက်မှရောက်သွား၄ရက်မြောက်မှရောက်သွားခေါ်မှာလာလူကပြေးတာဘယ်နေ့ရှိပြီလဲဟမ်တုံးရက်လား၄ရက်လားဟမ်တုံးရက်လားလာလူပြေးတာဘယ်နေ့ရှိတယ်အော်ဒါဖွဲ့ကွဲသွားပြီเนาะ34နဲ့เนาะဆက်ကြပါပဲเนาะအဲ့တော့လာစုပြတာဘယ်လောက်ရှိလဲ4ရက်ရှိပြီဘယ်နေ့လဲ4ရက်အဲ4ရက်တော့4ရက်ပြေသွား4ရက်ကြာတော့ဘယ်သူရောက်သွားလားယေရှုယေရှုကရောက်သွားတာယေရှုကရောက်သွား4ရက်ကြာပြီဆိုတော့ဟိုယာယီယုသမီးလေးကပို့ဆိုးသွားပြီဒီမှာ4ရက်ဆိုတော့ဘာဖြစ်နေပြီလဲပုံစံနဲ့နေပြီပေါက်နေပြီအသာတင်းញိုင်းကူထဲမှာမြုပ်ပြီးသွားပြီချပြီးသွားပြီဟာတကယ်ရှိရွာထိတ်ကိုလည်းရောမာသပြီးပြီးတော့ကိုတော့ကိုတော့ပါရှင်ကျမမောင်မသေးဘူးအခုတော့ကိုတော့အလာကောင်းဝင်မဲ့အခါနှောင်းသွားပြီနှောက်ကြသွားပြီစောစောစီစီခေါ်တာကိုတော့မမလာတာအခုတော့ဘာမှလုပ်လို့မရတော့အာမာရီကလည်းငိုးတယ်ကိုတော့ရှင်ကျမမောင်မသေးဘူးတဲ့အခုတော့ကိုတော့မရှိတော့ကျမမောင်ဘာလုပ်ပြီလဲပြေးပြီတကယ်ရှိပါသင်ချိုင်းတော်လိုက်ပါအဲ့ဒီကြောက်ကိုဘာလို့လဲပါဘောလိုက်ဟာမလို့လေအခုဘယ်နေရှိသွားပြီလဲလေးရရှိသွားပြီအနံ့ထွက်လိုက်ပဲနံလိုက်ပဲဘာမှမထူးတော့ဘူးကိုတော့ဘာကြောက်ဘူးမရှောက်မခွင့်နေနဲ့တော့မာသာမင်းယုံကြည်ရင်ဘုရားသခင်ရဲ့ပုံတော်ဘုရားသခင်အမှုတော်မင်းဘာလို့အောင်လဲမျက်လုံးနဲ့မြင်ရမယ်ယုံကြည်တဲ့သူပဲဘုရားရဲ့လက်တော်ဘာလို့အောင်မြင်ရတာတော့မယုံကြည်တဲ့သူကမမြင်ရမင်းယုံကြည်ပါတဲ့ဘလို့မယုံနိုင်စရာအကြောင်းမရှိပါဘူး။ဟာလာချက်ချင်းသေးတဲ့ကိစ္စကိုဘယ်နဲ့တော့ကြာသွားပြီ။လေးရကြာလို့အုပ်ကူထဲမှာမလုပ်ပြီးတော့ပြီ။ဟာတချို့ပြီးတော့ပြီ။ဒါပေမဲ့တကယ်ရှိကပြောတယ်။လာဇုထွက်ခဲ့ဆိုရဲကြီးရောအတန်နဲ့ကျွေးကြော်တဲ့ခါမှာဘယ်သူထွက်လာလဲ။လာဇုထွက်လာတယ်။ဟိုးပတ်သူရဲ့အိတ်ပိတ်စားတယ်မလုပ်လိုက်ပါ။ဖြီးလိုက်ပါ။အဲ့ဒီလေးရကြာသေးတဲ့လာဇုအသက်ဘာလို့သွားလဲ။ပြန်ရှင်သွား။ဟာလူရန်အော်ဟာတကယ်ရှိရောက်တဲ့အချိန်ကနောက်ကြလားမှန်ပါဘူးလူအနေနဲ့နောက်ကြလူအနေနဲ့ဆိုဘယ်နေ့တော့ကြာသွားလဲပြေးပြီးပြေးရတော့ရှိသွားတယ်ဒါပေမဲ့ဖခင်ရဲ့အချိန်ကနောက်ကြလားမှန်ပါဘူးဒါကြောင့်မို့ဖခင်သခင်ကစိုင်းတော်လဲမျော်လင့်တော့နောက်မကြပဲအေကံပံကျွန်တော်ဟာဖခင်သခင်ဘာလို့ခုနကမြန်မာပြည်ကြီးကိုကောင်းကြီးမပေးသေးတာလဲဘာလို့မမဆာသေးတာလဲကိုဗစ်ကာလတွေကဒုက္ခတွေကဥဒတိပဲကျွန်တော်မေးကောင်းမေးပါမယ်ဒါပေမဲ့ဖခင်သခင်စီမှာနောက်ကြလားရှိလားမရှိပါဘူး2020 2021 2022 2024 လာသလူလို့ပဲဗနေရှိပြီ။လေးနှစ်ရှိပြီ။ဘုရားသခင်လုံးဝအောင်ဘလို့လဲ။ဒါပေမဲ့ဘုရားသခင်နောက်ကြလား။နောက်မကြပါဘူး။နောက်မကြပါဘူး။ဘုရားသခင်ရဲ့အချိန်ကဘယ်တော့မှနောက်မကြဘူး။အာမင်။သစ်ပတ်ကစိုင်းတော်လေဘာလို့ပို့လို့ရလဲ။သစ်ပတ်ကမျော်လင့်ပါ။အဲ့ဒီမျော်လင့်ခြင်းကိုမလျှော့လိုက်နဲ့။အာမလျှော့လိုက်နဲ့။မျော်လင့်ပါ။အဲ့ဒီမျော်လင့်နိုင်မှုအတွက်နေ့စဉ်ယုံကြည်ခြင်းကိုတည်ဆောက်ဖို့လိုတယ်။ယုံတဲ့သူကပဲမျော်လင့်နိုင်တာဖြစ်တယ်မယုံတဲ့သူကဘာလို့နိုင်တော့လဲမမျော်လင့်နိုင်တော့ဒါကြောင့်မို့ကျွန်တော်အသက်တာထဲမှာနေ့စဉ်ဘုရားသခင်ကိုယုံကြည်ပြီးတော့မျော်လင့်ခြင်းနဲ့အသက်ရှင်ဖို့ဖြစ်တယ်အဲ့ဒီမှာသခင်ရှုကဘုရားသခင်ကဟာဘကုတ်ကြီးကိုဗာဆက်ပြောလဲဆိုတော့အဲ့ဒီဘုရားရဲ့မာစားမဲ့အချိန်ဘုရားသခင်ရဲ့တရားစီရင်မဲ့အချိန်မတရားသောသူတွေကိုဘုရားသခင်စီရင်မဲ့အချိန်မရောက်ခင်စက်ကြားမှာမိဘတို့အသက်ရှင်ရမလဲဆိုရင်တဲ့အပိုက်နဲ့လေးပါစိတ်မြင့်သောသူသည်သဘောမဖြောင်းဩမာနာကြီးတဲ့သူဟာတဲ့မဖြောင်းပါဘူးတဲ့သဘောမဖြောင်းအဲ့တော့မတရားတဲ့သူမာနာကြီးတဲ့သူဟာမဖြောင်းပါတဲ့ကိစ္စတွေပဲသူတို့ဘာလို့မှလဲလုံးဝဖြစ်တယ်တဲ့ဖြောင်းပါသောသူမူကားဩဖြောင်းပါသောသူကားတော့တဲ့ဘယ်လိုအသက်ရှင်ရမလဲဆိုရင်တဲ့
မိမိယုံကြည်ခြင်းအဖြစ်အသက်ရှင်လိမ့်မည်အဲ့ဒါတန်ကောင်းနေဖြစ်ပါလားဖြောင်းပေါ်တော်သူဟာမိမိယုံကြည်ခြင်းအဖြစ်ဘာလို့လဲပဲကျွန်တော်တို့ကဖြောင်းပေါ်တော်သူဖြစ်တယ်သင်နဲ့ကျွန်တော်ကဖြောင်းပေါ်တော်သူဖြစ်တယ်ဖြောင်းပေါ်တယ်ဆိုရင်အိပ်ပဲပါသလားဖြောင်းပေါ်တယ်ဆိုတာအပြစ်ကင်းတာပေါ့နော်ဖြောင်းပေါ်တယ်ဆိုတာဘာလဲအပြစ်ကင်းတာဘယ်လောက်ကင်းလဲသလားတစ်စက်တော့မရှိဘူးကျွန်တော်တို့မှာအပြစ်တစ်စက်တော့မရှိဘူးအပြစ်ကင်းသွားတာသင်နဲ့ကျွန်တော်ကဘာအပြစ်မှမရှိဘူးသင်ကောင်းလားမကောင်းဘူးနော်ကိုယ့်ကိုယ်သိတယ်လူတိုင်းကလေနော်ကျွန်တော်ကျန်းသာမှန်ဖတ်နိုင်လားမဖတ်နိုင်ဘူးတခါလေဖျောင်းမွေးတဲ့အချိန်ရှိတာမရှိလားရှိပါတယ်ဟာရှိတယ်တခါလေလောကရာတွေနောက်ကိုပဲလိုက်ပြီးတော့ဘုရားသခင်တော်တတိမရတဲ့အချိန်လေးရှိပါတယ်ကျွန်တော်မကောင်းဘူးဖျောင်းမှတ်တယ်ဟာအပြစ်တစ်စက်တော့မရှိဆိုတာမဟုတ်တယ်လေမနက်ကဒီဦးမလာခင်ပါပဲအိမ်မှာခလေးနဲ့ရံဖြစ်ပြီးသွားပြီ။နော်။မနက်ကဒီဦးမလာခင်ပါပဲဟိုမှာစိတ်ဆိုးသေးတာနော်။အဲ့တော့ဖြောင်းမှတ်လားဆိုလို့ကဟာငါတို့မှမဖြောင်းမှတ်တာဘယ်လိုလုပ်ဖြောင်းမှတ်တာလဲ။ဒီနေ့ကျန်းသာကတင့်ကိုဖြောင်းမှတ်တယ်လို့ပြောတာတင့်ရဲ့လုံနိုင်ခြင်းပေါ့ကပြောတာမဟုတ်ဘူး။တင့်ရဲ့လုံနိုင်ခြင်းပေါ့ပြောတာမဟုတ်ဘူး။အာမင်။တင့်မလုံနိုင်တင့်မလုံနိုင်ဘယ်သူရဲ့လုံပေးခြင်းပေါ့မှာ။ယေရှုခရစ်တော်ဘုရားရဲ့လုံပေးခြင်းပေါ့မှာတင့်ကိုဖြောင်းမှတ်တယ်လို့ပြောတာ။အာမင်။ယေရှုခရစ်တော်ဘုရားကတင့်အဖြစ်တွေလက်ဝါးကလိုက်မှာအသိခံပေးတယ်။သုံးရတော်တော်လေးမှာသိခြင်းကလေရှင်ပြန်ထားတော့တယ်။သင်ကအဲ့ဒါကိုယုံလိုက်တဲ့အခါမှာဖခင်ကအဲ့ဒီယုံကြည်ခြင်းကိုလည်းတွေ့ရောသင်ကဘယ်လိုတတ်မှတ်လိုက်လဲ။ဖြောင်းမှတ်တယ်။ဖခင်ကသင်အချင်းပေါ်မှာကြည့်ပြီးတော့ဖြောင်းမှတ်တယ်လို့တတ်မှတ်တာလား။ယုံကြည်ခြင်းပေါ်မှာကြည့်ပြီးတော့ဖြောင်းမှတ်တယ်လို့တတ်မှတ်တာလား။ယုံကြည်ခြင်းကျွန်တော်တို့ရဲ့အချင်းကျွန်တော်တို့ရဲ့လုံဆောင်မှုနဲ့ဆိုရင်တော့ဒီမှာရှိတဲ့တယောက်မှဖြောင်းမှာကျွန်တော်တို့လည်းမဖြောင်းမှာ။ကျွန်တော်လည်းအချင်းကောင်းလား။မကောင်းတော့အဲနော်အကျင့်မကောင်းတဲ့ဆိုတာကျမ်းသာလာတယ်လေဟုတ်တယ်လူတွေအားဖြင့်ဆိုကောင်းလိုက်လားမကောင်းပါဘူးမကောင်းပါဘူးတော့ကျွန်တော်တို့လူတိုင်းမှာလောဘဒေါသမောဟဆိုတာဘာလို့လဲရှိတယ်တာမယုံကြည်လို့မဟုတ်ဘူးကျွန်တော်ဓမ္မဆရာတွေလည်းလောဘရှိတယ်နော်ကျွန်တော်လည်းလောဘရှိတယ်ပြင်ဦးလေးမှာကျွန်တော်တို့ကိုဘူဖေးလိုက်ကြည့်တာဆရာတို့ကြိုက်တာစားတယ်ဘူဖေးတယ်သူကလည်းအယံစေတနာစိတ်နဲ့ကျွေးကျင်ကျိုးကျောင်းဆရာတို့စားရတဲ့အကောင်းဆုံးဆိုင်ပဲတဲ့အိတ်ဆိုင်ရတဲ့ဟာဘူဖေးဆိုတော့ဘယ်ပြောကောင်းမလဲကြိုက်တာစားလို့ရပဇွန်နေထက်ကနန်းနေထက်သူကအိုးတစ်လုံးပေးရလေတယောက်တူအိုးစီရတယ်ကိုကကိုကြိုက်တာပြုတ်စားဟာပဇွန်နေကနန်းနေဟာအမအတီးရွက်တေးရေခဲမှုလည်းစားလို့ရတယ်အေးဆိုတော့လေးငါမျိုးကော်ဖီလည်းတောက်လို့ရတယ်အဲ့ထဲမှာမုတ်ပြီးလည်းအများကြီးပဲကြိုက်တာစားလို့ရတယ်လေအကုန်ဘုဆိုင်ရှင်းပြီးသားတယ်သူတယောက်ကိုဘယ်လောက်လဲသူတော့ဈေးကြီးပေးရဆရာတို့ကြိုက်တာစားလို့ရဘယ်ပြောကောင်းမလဲအလကားဆိုရင်သူကပါလေဝင်းတို့စေအောင်စားတယ်နော်အလကားဆိုလေအလကားကြဝင်းတို့စေထိုင်စားဝင်းသွားအောင်လားနော်လူကအလကားဆိုရင်ဘာဖြစ်လဲအကုန်ယူတာအလကားဆိုဒီမှာလဲအလကားလဲဆရာတို့လဲဘယ်ပြောမလဲကျွန်တော်ဆရာဆိုင်လဲပေါ့ခဲ့ဘာလို့နော်နော်ကျွန်တော်ဆရာဆိုင်ဦးဆရာလဲကြောကြည့်တော့ဟာဘာလဲမှာကိုလဲအပြည့်ကိုတရဲအပြည့်လားဆိုကိုဆရာလဲကြည့်တော့အာသူလဲပြည့်ပဲကိုဆရာကြည့်လဲအပြည့်ပဲနော်နော်ကျွန်တော်သူများကတရားခေါ်ရလေကိုလဲလောကရှိတာမရှိတာရှိတာဟောအလကားဆိုတော့ဟာစားဆိုတော့ဘယ်ရမလဲတန်အောင်တော့စားတာဟောစားလို့တန်အောင်တယ်မဟုတ်ဘူးလုံထွက်သွားတယ်ဟုတ်ပါထဲတာဘန်းထဲမှာအများကြီးပဲအဲပစုံနေကနန်းနေပြုတ်ပြုတ်ပြုတ်ဟာအိုးအပြည့်ပဲကိုဆရာလက်ကြည့်အိုးပြည့်ဒီဆရာလက်အိုးပြည့်အိုးပြည့်တဲ့ပြည့်ဘေးနားမှာအပေါ်ကဘာလို့သိလဲဟာရှိသေးတယ်အသားပြားတွေဘာတွေအမဲသားတွေဟာဝတ်သားတွေအများကြီးပဲထဲပြုတ်ပြုတ်စားတော့ကြာတော့မစားနိုင်ဘူးပြသူကလောဘနဲ့သာတွားယူရတာညာတော့တယ်မကုန်တော့အဲ့တော့နည်းနည်းတော့လောက်လဲကြာရောကိုလည်းမကုန်ဟိုစရလည်းမကုန်အကုန်လုံးကတိတ်မို့ဒီပြတ်ပို့ဆိုတော့ပါလားသလားတွားယူရဲထဲမှာအသားအစ်စ်တွေယူရမယ်စားအသားလုံးတွေလေတဲ့မလားချက်သားလုံးကိုတော့ကျွန်တော်ဘာလဲငါးငါးသားလုံးလားဘာလို့အလုံးတွေလေတဲ့မအသားတူးတွေပေါ့ဗျအဲ့ဒါတွေကများသွားထဲအဲ့ဒီလုံးတွေထဲတာအဲ့ဒီလုံးတွေကွာလားဦးတော့ပါပြည့်ပဲဘလို့စားတာလဲအဲ့တော့တလုံးတလုံးလုံးစားဘိုက်ကတော့တော်ပြည့်တာတော့ဟာကောလောဘနဲ့ယူတာလားအမအကုန်လုံးကဦးလုံးမှာပြည့်ဟာသွားပြီမကုန်မခံဖြစ်တယ်အဲ့တော့မှဒီနားမှာစာတိုင်းတစ်ခုသွားခတ်ပြီမကုန်ရင်ပြန်ယူရမယ်ဟာပြီမကုန်ရင်မတော့လဲသူများအလကားလဲလိုက်ကျွေးရသေးတယ်ဒီဆရာတွေတို့ပတ်စာမှာပြန်ယော်ခဲ့ရတယ်ဆိုတော့ကြောမကောင်းကြာမကောင်းတော့ဒီဓမ္မဆရာတွေတော်တော်လောဘကြီးစားနိုင်တော့ပဲယူပေါ့နော်တော်လောဘကြီးအဲ့လိုတော့ဖြစ်မခံနိုင်ဘူးနော်ဗျသူများအပြောခံအဲ့တော့ဘာလို့လဲအသားဓူးတွေမျိုးချတလုံးမျိုးချရေတော့တလုံးမျိုးချရေတော့တလုံးမျိုးချရေတော့နော်အော်အဲ့ဒီဟာစားလဲစားပြီးတော့အရှင်ဘေးဘီဆရာတို့စားကောင်းလားဘလို့ဖြစ်ရမလဲကောင်းပါလေကောင်းပါလေဟိုဒီမှာတော့ချိတ်မလိုက်ခဲပြဖြစ်နေတော့ပိုက်ထဲမှာဘာလီကောင်းမသိဟို
မြူချထားတာတော့မမြူချတော့မရအောင်ကြံခဲ့ရတော့ယူအောင်ပါအဲ့တော့ကျွန်တော်ဓမ္မဆရာကြီးလည်းလောဘရှိတာဆိုတော့ရှိပါတယ်လူတိုင်းမှာလောဘနဲ့ပဲเนาะကျွန်တော်အတင်းတော့မှာကြပြရေးခိုင်းတာဖခင်များနေ့ကြပြပြိုင်ပွဲကြပြပြိုင်ကျွန်တော်ကြပြရေးတဖို့ဦးဖို့ဖက်ပြဖက်ပြတော့ပြီးတော့ပေါ့ကျွန်တော်ကြပြရေးတဲ့သူတွေစုပေးမယ်ပေါ့ကျွန်တော်လုပ်ပြီးတော့ဒီမိခင်တယောက်ကျွန်တော်ပြောတယ်ဆရာတဲ့ကြပြတဖို့ကြံနေတယ်ဟာမကြံတော့ပါဘူးလို့ကျွန်တော်ကအကုန်ကုန်သွားပြီဟိုဦးတဲ့မနေ့ကဆရာကတမီးမပေးဘူးလားဟာပေးတယ်လေလို့ကောပက်စီလို့ပြောလိုက်တယ်တမီးကိုပြောလိုက်တယ်ဘုရားခင်ကောင်းကြီးပေးပါစေမနေ့ကသူ့တမီးကကျွန်တော်စာအိတ်လေးနဲ့နော်စာရေးအဖြူလေးနဲ့တခုလာပေးတယ်ကျွန်တော်ကျေးဇူးပြုတယ်လို့ဖုန်းကူလို့ဖျားသခင်ကောင်းကြီးပေးပါတော့အမေတို့လည်းပြောလိုက်တော့လို့ဆရာဆုတောင်းပေးနေတယ်ကျွန်တော်အဲ့ဒီစာကြီးကိုအလူငွေပဲထင်တာပေါ့ကောင်းထည့်ထားလိုက်သူကဆရာအဲ့ဒီစာကြီးကအလူငွေမဟုတ်ဘူးလားကဗျာဟမ်ကဗျာလားကျွန်တော်ချက်ချင်းအိတ်ပလင်ပေါ်ပါလိခွင့်ကြည့်တယ်ဟုတ်တယ်ကဗျာဖြစ်သူကကဗျာကိုဆောက်တဲ့စာရေးထည့်ပြီးတော့လာပေးတာဟာကျွန်တော်တော့မအော် sorry လို့ဒီမှာကဗျာတပြုတ်ဒီကဗျာတခုကျန်ခဲ့တယ်လို့ကျွန်တော်ဘာလို့ဆိုဖတ်ပြဖတ်ပြတော့မှအားလုံးကအဲ့ဒါမှသဘောပေါက်ပါတော့ကျွန်တော်ကမနက်ကပေးလိုက်တာအဲ့ဒီစာအိတ်နဲ့ပေးတော့ကြပြာလို့မတင်အလူငွေပဲထင်တာနော်ကျွန်တော်အလူငွေလာပေးတယ်ပဲထင်တာကျွန်တော်တို့အမှုတော်စာဇောင်းရရလေစာအိတ်ဆိုဘာပဲထင်တာအလူငွေပဲနော်ဇောင်းတို့တော့စာအိတ်လာမပေးနဲ့အဲ့ဒါအလူငွေပဲနော်ကိုယ်မောကြပြာကိုကျွန်တော်ကြင်ညာလိုက်တယ်နောက်နေ့မှလို့ကြပြာပြိုင်ပွဲလို့ရင်ကြပြာဘရောမစိုက်ထဲထည့်ပြီးမပေးပါဘူး။အေးဒါလည်းကြည်ညာ။ဘာလို့အလူဝင်ပဲထည့်ပြီးကောက်ထည့်ထားလိုက်ရောဟုတ်လား။ကျွန်တော်တော့ဆက်တယ်လေစိုက်အိမ်ပါပဲထင်တာ။အေးအလူဝင်ပဲထင်တာ။နော်အဲ့ဒါအဲ့လိုထင်လို့လည်းကျွန်တော်ခံရတယ်။တခါဟိုးနေမှာသွားတာ။ချမ်းသာတင်နေသွားတာ။အော်စိုက်ပြီးပြီးအလူဝင်ဟာဂျေဇုတော်ပဲပေါ့စိုက်အိမ်ရကျွန်တော်ပြန်လာ။လဲလဲကြောက်မနေနိုင်ဘူးဗျလောဖွင့်ကြည့်တာနော်။အဲ့တော့စိုက်ဖွင့်တာအကျင့်ရပါတော့ဖွင့်ကြည့်တော့စိုက်ထဲမှာတပြားမရှိဟာแทบไม่เปลืองเลยเนาะไม่เปลืองอ๋อเดกะนะตัยนะอ๋อเสียดิได้ชื่อเลยซอเนาะတော့มาကျွန်တော်တို့နေရာပြောင်းတော့มาခုเสียလည်းလမ်းမေးကြီးเสียစိုက်ထဲမှာเสียတို့ဘယ်တော့လုံမွေရဟာเสียကျွန်တော်လည်းမပြောရည်လို့စိုက်ထဲမှာတကယ်တပြားမပါဘူးလေဟာခုเสียလည်းမပြောတပြားမပါဟာနောက်တော့มาအဲ့ဒီအိမ်ရှင်ကပြန်ဖုန်းဆိုเสียတို့လည်းမှားသွားတာတဲ့အားလာလိုက်တာတဲ့အလုံမွေမပါလိုက်ဘူးတဲ့စိုက်ထဲမှာတဲ့လာပြန်ယူပါတဲ့မယူတော့ဘူးတဲ့လာပြန်ယူတော့ဝီတော့တခေါက်ပြန်ပြီးအလူငွေတော့ပြန်ယူအောင်ဟဲ့မယူတော့ဘူးကျေးဇူးတင်ပါတယ်နော်အဲ့တော့ကျွန်တော်စာရေးဆိုတော့ယူတာပဲလေနော်ဓမ္မဆရာလေးဆိုတော့နော်အဲ့ဒါမပြောနဲ့ကျွန်တော်ဟိုကိစိန်ကျွန်တော်တဲမှာရှိတဲ့အမေကအဲ့တော့ကျောင်းရန်ကုန်မှာမီးပြတ်တော့မီးပြတ်တော့သူ့သားလေးကိုတားတဲ့လမ်းထိပ်မှာတဲ့ဖျောင်းလိုက်သွားဝယ်ပါတဲ့သူ့သားလေးကိုပတ်စံပေးလိုက်200 200ပေးတယ်သူ့သားလေးကကင်လာပြီးတော့ဖျောင်းလိုက်သွားဝယ်တယ်ဒါပေမဲ့ဈေးဆံရောက်ခဲ့မှာလမ်းမှာတင်းဥဆံနဲ့တွေ့ရောတင်းဥဆံတွေတွေ့ရပါလို့လေအများနဲ့အဲနေကောင်းလားနှုတ်ဆက်တာဗောဟုတ်တယ်ဗျာဘုရားခင်ကောင်းကြီးပြအဲ့သူ့အတင်းတော့အတင်းသားအဲ့ခလေးလေးတွေ့ရတော့ဗာလို့လေလမ်းမှာနှုတ်ဆက်လာနှုတ်ဆက်တော့ခလေးကလည်းယောင်ပြီးတော့ဒီပတ်ဆံကင်ထားတဲ့လက်နဲ့သွားနှုတ်ဆက်မိတယ်နှုတ်ဆက်တဲ့အချိန်မှာဂျားထဲမှာပတ်ဆံကဘာလို့ပြီလဲခံသွားပြီလေဆရာအသားလေးအိပ်ပတ်ဆံလေးဆွဲယူပဲဘာလို့ပြေးလဲမထင်တာဗောဒါကြောင့်ကျွန်တော်အမှုတော်ဆောင်တွေကစာအိတ်တွေအဲ့လိုပတ်သက်နေပါနှုတ်ဆက်လေလက်ထဲမှာဘာမှမကင်ထားနဲ့။ကင်ထားရတော့ပါပါဦး။အဲ့တော့လက်ထဲမှာကင်ထားတော့အဲ့လားအသားလေးအိတ်ပတ်သက်နေရာလေးယူပြီးတော့ရောက်ခင်ကောင်းကြီးပြေးပါသေးတော့တဲ့အမိကလည်းပြောလိုက်တော့ဘာညာဆို။ဟာအိတ်ကလေးချောင်းချောင်းနဲ့အိမ်ပြန်တော့။အိမ်ပြန်တော့သူ့မြောင်မီးကိုဟဲ့နင်းကငါဖျောင်းလိုက်သွားဝယ်ခိုင်းတာမြန်လိုက်တာ။ဟုတ်တယ်တဲ့။ဘာမှလည်းမဖျောင်းနိုင်နဲ့ဟုတ်တယ်ဆိုရင်လည်းမဟုတ်တဲ့လမ်းမှာတင်းဥဆံနဲ့တွေ့လို့လေ။ဟဲ့တင်းဥဆံနဲ့တွေ့တော့ဘာဖြစ်လဲ။ဘုံနှုတ်ဆက်မိလိုက်တာအေးနှုတ်ဆက်တာဗာဖြစ်လဲနှုတ်ဆက်လိုက်ပေါ့200ပါပါနှုတ်ဆက်လိုက်တာ200ပါပါတော့အဲ့တော့မရဘူးပြန်တော့ကျောင်းဆရာတွေကလက်ထဲမှာတစ်ခုကင်လာကိုယ်အလူငွေပေးတယ်ပဲထင်တာတော့စာအိတ်ဆိုရင်ကကိုယ်ကအလူငွေပေးတယ်ပဲထင်တာတော့အဲ့တော့လူတိုင်းမှာလောဘဆိုတာရှိတာမရှိတာရှိတယ်လူချင်းမှုဆိုတာလူတိုင်းမှာရှိတယ်ဒါကြောင့်မို့ဖြောင်းပတ်တော်သူမရှိတယောက်မှမရှိကျန်တာရေးတဲ့ရှင်းပါလားဖြောင်းပတ်တော်သူဟဲ့ကျန်းသာပြောတယ်တရားဖြောင်းမတော်သူတဲ့ဖြောင်းမတော်သူမရှိဘူးလို့ပြောတယ်ကျွန်တော်တို့ဖြောင်းမတော်သူလို့တတ်မှတ်တယ်ဘယ်ပုံမှာတတ်မှတ်တာယေရှုကိုယုံကြည်ခြင်းပုံမှာတတ်မှတ်တာအာမင်တရားလုံးဆောင်ခြင်းပုံမှာတတ်မှတ်တာမဟုတ်ဟောကျွန်တော်အားလုံးကသခင်ရှုချောင်းမှာဖြောင်းမှတ်တာဒါကြောင့်ခမည်းတော်ဘုရားကျွန်တော်ကိုကြည့်လိုက်တဲ့အခါမှာကျွန်တော်အထက်ထဲမှာပါအောင်သွားမြင်တယ်ယေရှုကိုယုံနဲ့ယုံကြည်ခြင်းကိုသွားမြင်တယ်အဲ့ဒါကိုမြင်လဲမြင်ရောမင်းကဖြောင်းမှတ်တယ်အဲ့လိုတတ်မှတ်ပြီးလိုက်အာဘရာဟံကလည်းဖြောင်းမှတ်တယ်
ဖခင်ကအာဗြဟံကိုကြည့်လိုက်တဲ့အခါမှာအာဗြဟံအထဲထဲမှာဖခင်ကိုယုံတဲ့ယုံကြည်ခြင်းကိုသွားတွေ့ရောတွေ့လဲတွေ့ရောအာဗြဟံဘုရားကပြောလိုက်မင်းချောင်းမတည်းဘယ်ပုံမှာသတ်မှတ်တာလဲဖခင်ကိုယုံတဲ့ယုံကြည်ခြင်းပုံမှာအဲ့ဒီချောင်းမတည်းလို့ဘာလုပ်လိုက်လဲသတ်မှတ်လိုက်ယေရှုခရစ်တော်ဘုရားကိုယုံကြည်တဲ့ယုံကြည်ခြင်းပုံမှာဖခင်ကိုသတ်မှတ်လိုက်လေချောင်းမတည်းသတ်မှတ်လိုက်အကျင့်ပုံမှာသတ်မှတ်တာမဟုတ်တော့အဲ့လိုပြောလို့ကျွန်တော်တို့ယုံကြည်ခြင်းဟာအချက်မပါတော့ဘူးလားကျမ်းစာမှာပြောရတယ်အချက်နဲ့ကင်းသောယုံကြည်ခြင်းဟာအပေလို့ပြောရမဟုတ်ဘူးလားဆရာမှန်ပါလေကျွန်တော်တို့ယုံတဲ့ယုံကြည်ခြင်းကတော့စစ်မှန်တဲ့ယုံကြည်ခြင်းဖြစ်ဖို့လိုအပ်တယ်ရှင်ယာကုတ်ခန်းကြီးနှစ်မှာပြန်ရှင်းတဲ့အချက်နဲ့ကင်းတဲ့ယုံကြည်ခြင်းအပေဆိုတာကစစ်မှန်တဲ့ယုံကြည်ခြင်းကိုဘာလို့ရလဲပြန်ရှင်းပြစစ်မှန်တဲ့ယုံကြည်ခြင်းဆိုပြီးမှလက်တွေ့လှုပ်ဆောင်မှုဘာလို့အောင်လဲဖခင်ကိုယုံတယ်ပြောပြီးတခါမှလည်းကျမ်းစာမှာပြတ်တခါမှလည်းစုမတော့တခါမှလည်းဖခင်ကြောင့်မတက်တခါမှလည်းမိဘရောက်အောင်ဖွဲ့ဖခင်ကိုယုံတယ်ဆိုတာဘလို့တော့ယုံတာလဲအဲ့ဒါဘာမှမပါလဲယုံခြင်းအချက်မပါတော့သူ့ယုံခြင်းကတကယ်ကိုစည်ရလားဆိုတော့မိဘထုတ်เสียရှိတယ်ဖခင်ကိုတကယ်ယုံရင်အဲ့ဒီယုံခြင်းကဘာပါလာလက်တွေ့လှုပ်ဆောင်မှုပါလာတယ်အာဗြဟံကသူ့ရဲ့တပူဒီတော်သားဣဇက်ကိုပူဇော်နိုင်တယ်ပြန်တက်ဖို့တော့ဘုရားတောင်းတဲ့အခါမှာပူဇော်နိုင်တယ်ဆိုတာကဘယ်ကနေထွက်လာလဲယုံခြင်းsorry အဲ့ဒီအကျင့်ကဘယ်ကနေထွက်လာလဲယုံကြည်ခြင်းကနေထွက်လာတဲ့အကျင့်သူ့ရဲ့ခွန်အားနဲ့ကြိုးစားကြင်ကြံရတာမဟုတ်ဘူးသူ့ခွန်အားနဲ့သူဆိုသူဘလို့မှသူ့တော်ဘူးပြန်ဆက်နိုင်မှာမဟုတ်ဘူးအဲ့ဒါဘယ်ကထွက်လာလဲယုံကြည်ခြင်းကထွက်လာတာဒါကြောင့်မရှိတော့စီတာကျွန်တော်တို့ယုံကြည်ခြင်းကပါဇက်ကနေယုံတဲ့ယုံကြည်ခြင်းမျိုးမဖြစ်ပါဘူးကျွန်တော်တို့ယုံကြည်ခြင်းကအပေါ်ယံယုံကြည်ခြင်းမျိုးမဖြစ်ပါဘူးဖခင်ကိုယုံတယ်ပြောပြီးတော့ဘာမှလည်းဖခင်လည်းမဆုတော့ဖခင်သခင်လည်းမတော်လားမေဖြစ်ဘုရားသခင်နဲ့လည်းအသက်မရှင်ဆိုတော့အဲ့ဒီယုံကြည်ရင်တကယ်ကိုစိတ်ရတာဆိုရင်မိဘကထုတ်เสียရှိတယ်။ဒါပေမဲ့တင့်ယုံကြည်ရာစစ်မှန်တဲ့ယုံကြည်ရင်ဖြစ်ဖို့လိုအပ်တယ်။ဘာဖြစ်လို့လဲ?စစ်မှန်တဲ့ယုံကြည်ဖြစ်ဖို့ဘာလို့လဲဆိုတော့နှဆိုးတွေတောင်းတဲ့ဘုရားကိုယုံလား?ယုံပါတယ်။နှဆိုးတွေဘုရားကိုယုံလား?ယုံပါတယ်။ကျမ်းစာမှာပြောတော့ရှင်ရသုံးနှစ်မှာနှဆိုးတွေတောင်းဘုရားကိုယုံတယ်။ဟာ!နှဆိုးတောင်းဘုရားကိုယုံတယ်။နှဆိုးတွေယုံကြည်ရင်ပူတော်မြင့်နေတယ်။တခင်ရှုကဗာရယပြီကိုသွားတဲ့အခါမှာနှဆိုးဆွဲတဲ့လူတွေကတင်ញိုင်းကစားပြမှာမေးတယ်။အဲ့ဒီလူကယေရှုလည်းရောက်တော့ကန်းဆက်မှာယေရှုကိုလာတွေ့တယ်။အမြင့်ဆုံးသောဘုရားသခင်ရဲ့သားတော်ယေရှုတဲ့။နှဆိုးကသခင်ရှုကိုဘယ်လိုသိလဲ။အမြင့်ဆုံးသောဘုရားသခင်သားတချို့လူတော့မသိတော့ဘယ်လိုသိလဲ။နှဆိုးကသိတယ်။နှဆိုးနဲ့ဘုရားကိုယုံတယ်တော့။ဒါပေမဲ့နှဆိုးယုံတယ်ဆိုတော့ကအုံတော့မယုံတာ။ဘုရားရှိတယ်ဆိုတာပဲယုံတာ။ဘုရားကိုသူ့တရားတွေမှာလက်ခံတာ။လက်မခံဘူး။သူ့တရားမှာနေရာပေးတာ။မပေးပါဘူး။နှဆိုးကဘုရားရှိတယ်ပဲယုံတာ။ဒါကြောင့်ကျွန်တော်တို့ယုံကြည်ကြအောင်ဖခင်ရှိပါတယ်အဲ့လောက်လည်းမဟုတ်ဘူးဖခင်ကိုကိုးသက်တာတော့မပါလို့လို့လည်းနေရာပေးဖို့လို့လည်းကိုးသက်တာတော့ဖခင်ကိုပါလို့လို့လည်းလက်ခံဖို့လို့လားနှဆိုးကအုံတော့အသိနဲ့ယုံတာကျွန်တော်တို့ကနှလုံးသားထဲနဲ့ဖခင်ကိုပါလို့လည်းယုံတာအတွင်းဝိညာဉ်ထဲကနေဖခင်ကိုပါလို့လည်းယုံတာအဲ့ဒီယုံကြည်ခြင်းစစ်မှန်မှုတော့အင်မတန်ကြီးကြီးတယ်ဖခင်ကသင်ရဲ့နှလုံးသားထဲမှာယေရှုကိုလက်ခံမယ်အတွင်းဝိညာဉ်ထဲကနေတခင်ရှုကိုနေရာပေးမယ်ဆိုရင်ဖခင်ဖြောင့်မတော်သူဖြစ်တယ်ပေးကြောင်းပေးအကျင့်ကြောင်းဖြောက်ပါတော့ဘုရားပေးချမ်းသာဖတ်နိုင်လို့ဆုတောင်းနိုင်လို့အလူငွေထည့်နိုင်လို့ဘုရားကြောင်းတက်နိုင်လို့ပင်ရဲ့ကောင်းမှုကုသိုလ်တွေလုပ်နိုင်လို့အလူဒါနာတွေပေးနိုင်လို့ဖြောက်ပါတာလုံးဝမဟုတ်ပေးအကျင့်ကြောင်းလုံးဝဖြောက်ပါခြင်းမရောက်နိုင်ဘူးဘုသူကြောင့်ဖြောက်ပါတာလေယေရှုခရစ်တော်ဘုရားကိုယုံကြည်ခြင်းကြောင့်ပဲတရားဖြောက်ပါရလို့အဲ့ဒီယုံကြည်ခြင်းဆိုတာအပေါ်ရဲ့အောင်းနောက်နဲ့သိတဲ့ယုံကြည်ခြင်းမျိုးမဟုတ်ဘူးနတ်ဆိုးတွေယုံတဲ့ယုံကြည်ခြင်းမျိုးမဟုတ်အဲ့ဒီယုံကြည်ခြင်းကသင်အသက်တာထဲမှာအဲ့ဒီယေရှုခရစ်တော်ဘုရားကိုဘာလို့ရလဲလက်ခံပြီးတော့အပြည့်ဝနေရာပေးတဲ့ယုံကြည်ခြင်းမျိုးအဲဒီယုံကြည်ခြင်းရှိမှသာလေသင်ရဲ့ဘဝအသက်တာထဲမှာဖြောင့်မချောင်ရောက်တာဖြစ်တယ်။ဒါကြောင့်မို့သားတော်ကိုရတော်သူပြီသားတော်ကိုသိတော့သိရောတော့သားတော်ကိုဘာလို့ရောက်လဲရမယ်ကိုယ်တိုင်ကိုကြသင်ထဲမှာယေရှုရှိရတန်ရှင်သောဝိညာဉ်တော်အဖင်ယေရှုဘာလို့နေရမလဲရှိနေရမယ်အဲဒီယေရှုရှိမှသားတော်ကိုရမှာအသက်ကိုဘာလို့ရလဲရတာသားတော်ကိုမရတော့သူကယေရှုကိုမရတဲ့သူကအသက်ကိုမရဘူးဆိုတော့တွေ့ရတယ်။ဒါကြောင့်မို့သင်ရသခင်ရှုကိုစစ်မှန်စွာရတော့သူဖြစ်ပါလေ။အာမင်။အုံတော်အပိနဲ့ယုံကြည်တော့သူမဖြစ်ပါလေ။သခင်ရှုကိုကိုယ်တိုင်ကိုကြရတော့သူဖြစ်ပါလေ။အဲ့ဒီသခင်ရှုကိုကိုယ်တိုင်ကိုကြရတော့သူသေးပြီ။ဖြောင်းပါတော့သူဖြစ်တယ်။အာမင်။ဘုရားသခင်အသက်ကိုသတ်မှတ်လိုက်တယ်။သင်ရထဲထဲမှာသခင်ရှုကိုမြင်တဲ့အခါမှာသင်ရတက်တာထဲမှာယေရှုကိုယုံတဲ့ယုံကြည်ရုံမြင်တဲ့အခါမှာသင်ရဖြောင်းပါတော့သူလို့ဘုရားဘာလို့လဲလဲသတ်မှတ်လိုက်။မင်းအပြစ်တစ်စက်မှမရှိဘူးလေ။အပြစ်ကင်းပါတော့ကျွန်တော်ပဲသွား။ကောင်းတဲ့နိုင်ငံကိုသွားမှာအပြစ်နဲ့နဲ့ရှိပဲသွားမလဲ။မရဲပဲ။ဒါကြောင့်မလူတိုင်းဟာအပြစ်နဲ့မကင်းနိုင်ဘူး။လောဘဒေါသမောဟနဲ့လူကမကင်းနိုင်ဘူး။ဘ
ဘာသာတရားဆိုတာလောဘဒေါသမောဟတွေကိုထိန်းထားလို့ပဲရတယ်။ကင်းစင်သွားအောင်မတတ်နိုင်။ကင်းစင်သွားအောင်ဘယ်သူပဲလုပ်ပေးတာလဲ။ယေရှုပဲလုပ်ပေးတာ။အဲ့ဒီအဖြစ်ဒီအားလုံးသူ့ပေါ်တည်ပြီးသူကအသိခံပေးလိုက်တာ။ကင်းစင်သွားအောင်ယေရှုယုံလိုက်။ဘာသာတရားဆိုတာအထင်ထဲမှာရှိတဲ့လောဘတွေမကြီးတော့ဒေါသတွေမကြီးတော့အပြင်ကိုထွက်မလာဘာလုပ်ရမလဲ။ထိန်းမဲ့ထိန်းတာပေးတာ။ကင်းသွားအောင်မတတ်နိုင်။ကင်းသွားအောင်လုပ်ပေးတာဘယ်သူပဲလဲရှိတယ်။ယေရှုပဲရှိတယ်။အဲ့ဒီယေရှုခရစ်တော်ဘုရားကိုသင်အားယုံရင်အပြစ်ကနေကင်းစင်ပြီးတော့ထာဝရဘုရားချမ်းသာကိုဝင်စားဖို့ခွင့်ရရလောကမှာနေတဲ့ခါမှာလည်းဘုရားအသင်ဘလို့တတ်မှတ်လိုက်တယ်ဖြောင်းပါတော့သူလို့တတ်မှတ်လိုက်တယ်သင်ဖြောင်းပါတဲ့ဆိုတာသင်အခြေကြောင့်ဘုရားတို့ကြောင့်ဘာမှဝါကြွားတဲ့အကြောင်းသင်သူများကပူချမ်းသာဖတ်နိုင်တဲ့ဝါကြွားတဲ့အကြောင်းမရှိဘူးသင်သူများလည်းအစာရှောင်နိုင်လဲဝါကြွားတဲ့အကြောင်းမရှိဘူးအားလုံးကကျေးဇူးတော်ကြောင့်ပဲဘုရားကမကဲ့ရင်တယောက်မှမဖြောင်းပါဘူးဘုရားရဲ့ကယ်တင်ခြင်းကြောင့်ကျွန်တော်ကဘာလို့လဲဖြောင်းပါတာဖြစ်တယ်အဲ့ဒီဖြောင်းပါတော့သူကယေရှုကိုယုံတဲ့အခါမှာကျွန်တော်တို့ဘာဖြစ်တော့လဲဖြောင်းမတ်တော်သူပြီဖြောင်းမတ်တော်သူကဘာနဲ့အသက်ရှင်ရမလဲဖြောင်းမတ်တော်သူကမိမိယုံကြည်ခြင်းအပြင်အသက်ရှင်ရလိမ့်မယ်ဒါဆိုရင်သင်တို့ကျွန်တော်ဒီဖြောင်းမတ်တော်သူဖြစ်တော့ကြောင်းနေ့စဉ်ဘာနဲ့အသက်ရှင်ရမလဲယုံကြည်ခြင်းနဲ့အသက်ရှင်ရဒီကာလမှာစာတန်ကယုံကြည်ခြင်းပြတ်ပန်းပြတ်ပြောင်းအောင်လှုပ်ဆောင်တဲ့ကာလဖြစ်တယ်ဒါပေမဲ့သင်ဟာနေ့ရက်စဉ်တိုင်းမှာဘုရားကိုယုံပြီးတော့အသက်ရှင်မှာသင်ဟာဖြောင်းမတ်တော်သူဖြစ်တယ်အချိန်လေးလေးဘလို့ဝတ်ပြင်ကဘုရားသခင်ကိုယုံတယ်အခြေအနေတွေမကောင်းဘူးပဲလေဘုရားသခင်ကောင်းတယ်။အဲ့ဒီအခြေအနေတွေအားလုံးကိုဘုရားသခင်ဘာလို့ဝေးနိုင်လဲ။ပြောင်းလဲပြေးနိုင်တယ်ဘုရားသခင်ဖြစ်တယ်။ငါကိုယ်ကိုယ်ရဲ့ဘုရားသခင်တတ်နိုင်တဲ့ဘုရားဖြစ်တယ်။တရားသိကိုယ်တည်ယုံတော်သူကိုဖြစ်ပါစေနဲ့။အခြေအနေကိုယုံတော်သူကိုဖြစ်ပါစေနဲ့။ဘုရားကိုယုံတော်သူဖြစ်ပါစေ။ဘုရားသခင်ကိုယုံရင်ဘုရားသခင်ကအရာခက်သိန်းကိုလှုပ်ဆောင်ပေးမှာဖြစ်တယ်။ဒါကြောင့်မို့ကျွန်တော်တို့ကတည်းကမှဘုရားသခင်ကိုယုံကြည်ခြင်းနဲ့နေ့စဉ်အသက်ရှင်ဖို့ဖြစ်တယ်။အဲ့ဒီယုံကြည်ခြင်းနဲ့အသက်ရှင်မှသာလေကျွန်တော်တို့ကမနှက်ပြန်တိုင်းမနှက်ပြန်တိုင်းကိုအကောင်းဆုံးမြော်လဲနိုင်မှာဖြစ်တယ်။ဒါကြောင့်မို့ဣသရေလူမျိုးတွေတော်ထဲမှာသွားတဲ့ခါမှာတဲ့ဘုရားသခင်မန္နာမုတ်အားဖြင့်ကျွေးမွေးတယ်။ဘလို့ကျွေးလဲသလား။တရက်စာတရက်စာပဲကျွေးတယ်။မန္နာမုတ်ကဒီနေ့ကောက်မယ်။နောက်နေ့တော့အော်ဘုရားသခင်များမေ့သွားမှာဆိုလို့ငါတို့တင်ထားလိုက်မယ်ဆိုရင်အဲ့ဒီမန္နာမုတ်တွေကဘာဖြစ်သွားလဲလား။ပုတ်ပိုးပြီးတော့လောက်ပြီးထွက်လာပြီးတော့နန်းစော်သွားတယ်။အဲ့လိုတင်ထားရင်ဘုရားသခင်ဒေါသထွက်တယ်။မောရှိကလည်းမင်းတို့ဘာလို့ဘုရားသခင်ကိုမယုံလို့တင်ထားရတာ။တင်ထားလို့ဆိုတော့ဘာလို့မယုံလို့လဲ။အေးဖះချွေးမှမယုံလို့ပေါ့ဖះကတရက်စာတရက်စာကိုမပေးကိုမပေးနောက်တရက်မှလည်းပါကြလာမယ်အမေအဲ့ဒါမင်းမျောနဲ့တက်ပါစေအမေဒါကြောင့်မို့နေ့တိုင်းမှဂီးနာတော့အစ်စ်နဲ့ဖះသခင်ကဂျေစုကိုဂျေစုတို့အကြီးနာတော့အစ်စ်ကိုနေ့တိုင်းမှလုပ်နေရလဲပုံလောင်းနေတယ်ဖះအဲ့ဒါကိုမျောနဲ့တက်ဖို့ဖះသခင်အီးတယ်လို့မျိုးတပတ်စာတစ်လစာပြီးထားလို့ရတာပေါ့တပတ်စာတစ်လစာသာပြီးထားရင်ဤတို့လည်းမျိုးတွေဖះကိုမျောနဲ့တက်ပါအောင်လားမမျောနဲ့တော့မနေ့တိုင်းမှဖះသခင်ကိုရှာပါအောင်လားရှာတော့ဒါကြောင့်မန္နာမုတ်ကိုတွောကောက်နေတဲ့အော်ဒီနေ့လည်းဘုရားသခင်ငါတို့ဘာလို့ပြန်ပြီကျွေးပြန်ပြီနောက်တည့်ကတွောကောက်နေအော်ဒီနေ့လည်းဘုရားသခင်ငါတို့ဘာလို့ပြန်ပြီလဲမာစာပြန်ပြီအဲ့ဒီဘုရားရဲ့လက်တော်ကိုမြင်ပြီးတော့နေ့စဉ်ချီးမွမ်းဖို့တရက်စာတရက်စာကိုဘုရားသခင်ဘာလို့လဲတောင်းဝင်ယူတယ်ဒါကြောင့်မို့ပထနာတော်ထဲမှာအသက်မွေးလောက်တော့အစာလိုပဲရေးတာနော်လောဘအတွက်ကိုရှံပြီးတော့ဘုရားကပြောအသက်မွေးလောက်တဲ့အစာကိုဘုရားသခင်ဘာလို့လဲနေ့ရက်စဉ်တိုင်းမှာပြင်ဆင်ပေးမယ်နေ့တိုင်းနေ့တိုင်းမှာအသက်မွေးလောက်ပဲဒါတာလေးပဲလူဝတရက်စာတရက်စာဖျားကျွေးမယ်ဆိုတာဘာလို့ပြောရလို့လဲယုံကြည်ဖို့ပဲအင်မတန်ရည်ကြီးတယ်ဆိုတာတွေ့ရတယ်တော့ဒါကြောင့်မို့ကျွန်တော်ရဲ့ဘုရားဆက်လာတယ်မှာဖျားသခင်ကိုယုံပါဖျားသခင်ကဣသူတွေလူမျိုးတွေကိုအဲ့ဒီယုံကြည်ခြင်းနဲ့အသက်ရှင်ဖို့တုံ့ပြန်တာဖြစ်တယ်ဒါကြောင့်မို့ဒီကာလမှာယုံကြည်ခြင်းကိုပြတ်ပြားဖို့ရန်အတွက်စာတန်ကလှုပ်ဆောင်တာဖြစ်တယ်เนาะဒါကြောင့်မို့အဲ့ဒီယုံကြည်ခြင်းပြတ်ပြားသွားရင်သင်အသက်တာလည်းမှာကြောက်ရွံ့ဆိုးရိမ်လာမှာဖြစ်တယ်။နော်။လူဟာအတွင်းဝိညာဉ်ကပိုရည်ကြီးတယ်။နော်။အပြင်ပန်းထက်အတွင်းဝိညာဉ်ကပိုရည်ကြီး။အဲ့ဒီအတွင်းဝိညာဉ်ထဲမှာသင်မခိုင်ခန့်ရင်အပြင်မှာဘလို့မှမခိုင်ခန့်တော့နော်။အတွင်းဝိညာဉ်ထဲမှာဖရာသခင်နဲ့သင်မိသားရောက်ဖွဲ့ပြီးတိဆောက်တိုင်းအပြင်မှာဘလို့ပဲဖြစ်ဖြစ်သင်မကြောက်တော့မဆိုးရိမ်လာ။ဒါကြောင့်မို့အရေးကြီးတာသင်ရဲ့အတွင်းဝိညာဉ်လူခေါ်အားနဲ့ဒါကြောင့်တမန်တော်ရှင်ဘောလို့ဆူတောင်းပေးတာသင်တို့ရဲ့အတွင်းလူကိုတဲ့ခွန်အားနဲ့ဘာလုပ်ပါစေမြဲမြံခိုင်ခံပါစေအတွင်းထဲမှာခိုင်ခဲ့ရင်အပြင်မှာဘလောက်ပဲမုံတိုင်းနေပြဿနာတွေလာပါလိမ့်စေသင်ကမကြောက်တော့ဒါပေမဲ့အတွင်းထဲမှာမခိုင်ခံနိုင်ရင်သင်ကြောက်ဆိုးနေမှာဖြစ်တယ်ဘာလို့ဆိုအတွင်းလူဟာကိုရရှိအတွင်းလူကိုခွန်အားနဲ့မြဲမြံစေဖို့เนาะအသင်အသက်တာထဲမှာဒီနေ့ဖခင်နဲ့မိဂါရဖွဲ့ဖို့အတွက်အင်မတန်ရည်ကြီးပါအဲ့မို့ကျွန်တော်52ခုမြောက်တော့စာလမ်း
42ခုမြောက်သောစာမံအပိုင်ငယ်17အဲ့ဒီကျမ်းပိုက်ကိုအဲ့ဒီကျမ်းစာထဲမှာနှစ်ခုတော့ရေးထားတယ်အပိုင်ငယ်9မှာတစ်ခုတူတူပဲရေးထားတာအပိုင်ငယ်9မှာတစ်ခေါးအပိုင်ငယ်10မှာတစ်ခေါက်ရေးထားတယ်အော် sorry 42ခုမြောက်သောစာမံအပိုင်ငယ်9မှာတစ်ခေါက်ဖတ်ကြည့်လိုက်ပြီးရင်အပိုင်ငယ်17မှာတစ်ခေါက်ဖတ်မယ်အပိုင်ငယ်9ကိုရင်ဖတ်ကြည့်အောင်ငါအထဲမှာအပေကြောင့်မငြိမ်မမှုဖြစ်သည်။ဘုရားသခင်ကိုမျှော်လင့်လျက်နေတော့ငါကိုခေတ္တုံတော်ရှင်ငါကိုဝယ်တော်ဘုရားသခင်ကြီးကျယ်တော်ငါချီးမွမ်းတော်မူပြုရလျက်သည်။အော်။အုံငါဝိညာဉ်သင်သည်အပေကြောင့်ညှိုးငယ်သည်။အထဲထဲမှာဝိညာဉ်ဘာဖြစ်နေလဲ။ညှိုးငယ်တယ်။ဘာလို့ညှိုးငယ်လဲ။အပြင်းအရိုက်ခတ်မှုတွေအပြင်းအမကောင်းတဲ့တနေ့တွေကြောင့်ဝိညာဉ်ဘာလို့သွားပြီလဲ။ညိုးငယ်သွားပြီကြောက်သွားပြီဆိုအဲ့ဒါမလုံးုံတော့လူကလေဘယ်တော့မှပုံလို့ပုံအောင်မှမသိဘလို့အသက်ရှင်တော့အသက်ရှင်ရမှမသိတော့အဲ့ဒီဝိညာဉ်ကိုခေါ်အားနဲ့ပြန်ပြည့်ဖို့အင်မတန်ရေးချည်တယ်ဒါကြောင့်အုံငါဝိညာဉ်ရင်းနဲ့သင်ပြီးအဖေကြောင့်ညိုးငယ်ငါအထဲမှာအဖေကြောင့်မငြိမ်မငုံအထဲထဲမှာအတွင်းလူကမငြိမ်မငုံတော့ဘူးဆိုရင်အပြင်မှာဘလောက်ပဲစားစရာနေရှိပါသေးအပြင်မှာဘလောက်ပဲပတ်စံနေရှိပါသေးလူကမငြိမ်တတ်တော့အဲ့ဒီအတွင်းလူငြိမ်မှုဖို့အင်မတန်ရေးချည်တယ်ဒါကြောင့်မို့ဆလံဆရာကပြောလေဖယားသခင်ကိုမျော်လင့်လျက်အဲ့ဒီအတွင်းလူငြိမ်မှုဖို့ရန်သူကဘုသူ့မျော်လင့်ရမယ်ဖယားကိုမျော်လင့်ပါတဲ့ငါ့ကိုကယ်တင်တော်မူသောအရှင်ငါကိုးကွယ်သောဖယားသခင်ကြီးစွာကိုငါချီးမွမ်းထောမနာပြုပါလေအမတိကျွန်တော်တို့ကယ်တင်တော်အရှင်ကျွန်တော်ကိုးကွယ်ကျွန်တော်တို့ကိုးကွယ်တဲ့ဖယားသခင်ကြီးစွာဘာလို့ပါချီးမွမ်းထောမနာပြုလိုက်ပါဖယားကိုမျော်လင့်ပါဖယားသခင်ကိုဘာလုပ်လိုက်ပါချီးမွမ်းလိုက်ပါဖယားသခင်ကိုမျော်လင့်မယ်ဖယားသခင်ကိုချီးမွမ်းမယ်ဆိုရင်ကျွန်တော်တို့ရဲ့အသက်တာထဲမှာအဲ့ဒီအတွင်းလူကငြိမ်ဖို့ဆိုတာရှိနေမှာဖြစ်တယ်အတွင်းလူကခွန်အားနဲ့ပြည်နေမှာဖြစ်တယ်အပိုင်းနဲ့စက်တင်မှာလည်းသူကအဲ့ဂျမ်းပိုက်ပဲပြန်ပြောတယ်အုံငါဝိညာဉ်သင်သည်အပေကြောင့်ညှိုးငယ်သည်ငါအထဲမှာအပေကြောင့်မငြိမ်မဖို့ရှိသည်ဖယားသခင်ကိုမျော်လင့်လျက်နေတော့ငါကိုကယ်တင်တော်မူသောအရှင်ငါကိုးကွယ်သောဘုရားသခင်ယေရှုတော်ကိုငါချီးမွမ်းထောမနာပြုရလေရသည်။သင်အသက်တာထဲမှာစိတ်ထဲမှာမငြိမ်မှုဖြစ်ပြီးကြားတဲ့သတင်းတွေကြောင့်ဟာပြဿနာထဲမှာရုပ်ရက်ခတ်ပြီးဆိုရင်သင်ဝိညာဉ်ကိုသင်ပြန်နှိုးဆော်လိုက်ပါ။အာမင်။သင်ဝိညာဉ်ပြန်ပေါ်ဘုသူ့မျော်လင့်ပါ။ဘုရား။အချိန်တွေကမျော်လင့်စရာမရှိတော့ငါဘုသူ့မျော်လင့်မယ်။ဘုရားကိုငါမျော်လင့်။အချိန်တွေကဘာမှမကောင်းတော့ငါဘုရားသခင်ကိုမျော်လင့်ပြီးတော့ငါအသက်တာထဲမှာချီးမွမ်းမယ်။ငါဝမ်းမြောက်မယ်။ဘလို့ဝဲချင်နေရှိပါသေး။ငါရဲ့မျောလင်ကြီးကဘုသူစီမှာပဲထားမလဲ။ဘုရားစီမှာပဲထားပါ။ဒါကြောင့်သင်ရဲ့ဘုရားတရားထဲမှာဘုရားကိုမျောလင်းလိုက်။အချိန်တွေရလို့ဟဘကုတ်နာဂတိကျမ်းမှာဟဘကုတ်ကြီးကနောက်ဆုံးအပိုက်လေးမှာသူဘလို့ရေးထားလဲဆိုတော့အချိန်တွေရမကောင်းဘူး။ဘာမှလုပ်လို့မရတော့ဘာမှမရှိတော့ဘူး။ဒါမဲ့တဲ့ဘုရားကရှိတယ်။ဘုရားကရှိရင်ဘာရှိလဲ။မျောလင်းစရာရှိတယ်။ဘုရားကရှိရင်ဘာဖြစ်လဲ။ဒီမှာဘာသာမရှိတော့မိတ်ဆွေတွေမရှိတော့ဘူး။ဒီမှာအကျွေးတွေနဲ့ပြဿနာတွေနဲ့အခက်အခဲတွေနဲ့တော့ဘဝကြီးကမျောလင့်စရာမရှိတော့ဆိုရင်တတိယလိုက်ပါဖယားသခင်ရှိနေသည်ဖြင့်မျောလင့်စရာဘာလို့နေလဲရှိနေတယ်ဟဘကုတ်နာဂတိပြန်ခန်းကြီး3အပိုင်ငယ်19ကနေ19မှာတော့ဟဘကုတ်နာဂတိပြန်ခန်းကြီး3အပိုင်ငယ်19ကနေ19မှာဘာကြီးလဲဆိုတော့သင်မောမဖမ်းပင်မပွင့်ရဒီမောလုံးမင်းအောင်လို့တော့လေမပွင့်တော့ဘူးပွင့်တော့ဆိုတော့အသီးသီးဘုံပြောနေအပွင့်တော့မပွင့်တော့စပစ်ပင်စပစ်ပင်ကလည်းမသီးတော့အသီးမရှိတော့တန်လွင်ပင်ယေရှုကိုမျော်လင့်၍တန်လွင်ပင်ကိုမျော်လင့်တာအော်အသင်မောသဖန်ပင်နဲ့စပစ်ပင်မသီးတော့တန်လွင်ပင်လေးတော့သီးကောင်းမှရဲရဲဆိုတော့တန်လွင်ပင်ကိုမျော်လင့်တာတန်လွင်ပင်ကလည်းဘာမှမသီးတော့ဘာမှမျော်လင့်လို့မရတော့လေတို့ဒီအသီးလံကိုဝေးလေမစပါတို့ခြုံတို့ဘာအသီးနဲ့မှမပြီးတော့မရှိတော့တိုးချံလိုက်တိုးကုန်ပြီတိုးချံမှလည်းမကုန်ပြီတိုးကုန်ပြီတင်းကုန်လိုက်ငွားမရှိရတင်းတင်းကုန်မှလည်းငွားမရှိတော့ဟာအသီးနဲ့လည်းမရှိတော့ဒီဘက်တိုးတွေငွားတွေရှိမှတိုးတွေငွားလည်းမရှိတော့ဘူးတိုးတော်လေတဲ့ထာဝရဘုရားတိုင်းငါဝမ်းမြောက်၍ငါကိုကယ်တင်တော်မူသောဘုရားသခင်ကိုအမိပြုလျက်ရှင်လာဘာမှမရှိနေပါသေးတဲ့ဘုရားသခင်ရှိအဲ့ဒီဘုရားကဘာလုပ်လဲ
အမိပြုတ်မယ်ပြီးတော့မလုပ်နဲ့ငါဝမ်းမြောက်မယ်ငါရဲ့ဝမ်းမြောက်ခြင်းကသိုးရှိခြင်းဘောမထားဘူးငါရဲ့ဝမ်းမြောက်ခြင်းကမွားရှိခြင်းဘောမထားဘူးငါရဲ့ဝမ်းမြောက်ခြင်းကသတိသီးရှိခြင်းဘောမထားဘူးငါရဲ့ဝမ်းမြောက်ခြင်းအဲ့ဒီတန်လွင်ပင်အသိရှိခြင်းဘောကမထားဘူးဒီနေ့ပြည့်ရဝမ်းမြောက်ခြင်းကဗန်နဲ့ရပုစံရှိခြင်းဘောမထားဘူးနဲ့ပြည့်ရဝမ်းမြောက်ခြင်းကအလုတ်ပိုင်းရှိခြင်းဘောမထားပါနဲ့ပြည့်ရဝမ်းမြောက်ခြင်းကအခြေအနေတွေကောင်းခြင်းဘောမထားပါနဲ့ပြည့်ရဝမ်းမြောက်ခြင်းကဘယ်သူရှိခြင်းဘောမထားဘူးဘုရားရှိခြင်းဘုရားသခင်ရှိခြင်းဘောမှာထားတော့ဘုရားနိုင်ငံဝမ်းမြောက်ပြီငါ့ကိုကယ်တင်တော်မူသောဘုရားသခင်ကိုအမိပြုပြီးတော့ငါဘာလုပ်မလဲရွှေလန်းမယ်ဘာမှပျော်လင့်စရာမရှိတော့ဘာမှမရှိနေပါစေဘသူရှိလဲယေရှုရှိအားလုံးပြည့်စုံအာမင်ဒီနေ့အဲ့သခင်ရှုရှိခြင်းငါရဲ့ဝမ်းမြောက်ခြင်းပဲစားတယ်မရှိဘူးခြေနေပေါ့ဒါပေမဲ့ယေရှုရှိတယ်ငါဝမ်းမြောက်မယ်အာမင်အဲ့ဒီဘုရားကအရှင်ထားတော်ဘုရားသည်ငါ၏အစွမ်းတတိဖြစ်တယ်ငါ့ကိုဘာဖြစ်စေပါလဲအစွမ်းတတိငါ့ကိုခေါ်ရလဲပြည့်စုံပါလေငါခြေကိုတမင်ခြေကဲ့သို့ဖြစ်စီ၍ငါ၏မြင့်ရာရက်ပေါ်မှာငါ့ကိုနေရာချတော်မူပြီဘုရားသခင်ငါ့ကိုအစွမ်းတတိနဲ့တမင်ခြေကဲ့သို့ဖြစ်စီမှာတမင်ချောက်ကြီးကတော့အောင်ဖို့ကောင်းတယ်တောင်ကောင်းနေမှာလူတောင်ကောင်းနေမှာသူတို့ကရက်တယ်နော်သူတို့ဘယ်သူမှမရက်တာအဲ့ဒီတောင်ကောင်းနေရလေတောင်တော်ဒီလက်ကြောင်ကောင်းတာဒါပေမဲ့အဲ့တမင်ချောက်ကြီးကအဲ့ဒီတောင်ကောင်းနေမှာမြဲနေတာပဲသူတို့ရက်တယ်ဒီနေ့ကျောင်းဘုရားတက်လာတယ်မှာဘလောက်ပဲနော်လက်ကြောင်ကြီးအနေထားလေးရှိပါသေးဘုရားသခင်ကမြဲပြန်ဆိုတာရက်ပြီးနိုင်ဖို့ဘာလို့ပါလဲတမင်ခြေကဲ့သို့ခွန်အားကိုဝေးမှာဖြစ်တယ်ဘုရားသခင်သာလဲသင်ရဲ့အစွမ်းတည်းဖြစ်တယ်လောကရာရှိခြင်းပေါ်မှာသင်မရက်ဒီပါနဲ့ဖះရှိခြင်းပေါ်မှာရက်ဒီပါဘာမှမရှိနေပါသေးဖះရှိရင်လုံလောက်တယ်အာမင်ဖះရှိခြင်းပေါ်မှာငါအမိပြုပြီးပါလို့မလဲရွှင်လန်းမယ်အာမင်ဒါကြောင့်ချစ်တော်ဆွေတဲ့ကျွန်တော်ကိုးကွယ်တဲ့ဖះသခင်ဟာဘလို့ဖះလဲဆိုတဲ့အကြောင်းဟေရှာနဂတိကျမ်းခန်းကြီး40အပိုင်ငယ်28မှာရေးထားတယ်ဟေရှာနဂတိကျမ်းခန်းကြီး40အပိုင်ငယ်28ထာဝရဘုရားသည်အစဉ်မြဲတည်တော်မူသောဘုရားသခင်ဖြစ်ကြောင်းကိုလည်းကောင်း။ဩကျွန်တော်ကိုယ်ကိုယ်လည်းဘုရားသခင်ဟာဘလို့တည်လဲ။အစဉ်အမြဲတည်တယ်။ယေရှုခရစ်သည်တဲ့မနေ့ယနေ့နောင်ကာလမပြောင်းမလဲအစဉ်မြဲနေတော်မူ၏တဲ့။ဩသခင်ယေရှုကမနေ့ယနေ့နောင်ကာလပြောင်းလဲလား။မပြောင်းလဲဘူး။အခြေအနေတွေကပြောင်းလဲနေတာ။အဖြစ်အပျက်တွေကပြောင်းလဲနေတာ။ဒါပေမဲ့ကျွန်တော်ကိုယ်ကိုယ်လည်းဘုရားပြောင်းလဲလား။မပြောင်းလဲ။တင်းကိုမွားစားမြဲပဲတင်းကိုကုညီမြဲပဲအဲ့ဒီဘုရားအစင်မြဲတည်တယ်ဘုရားဖြစ်ပြက်ပြောင်းလဲသွားတယ်တင်္ခါရထဲမှာပါတယ်ဘုရားမို့တင်္ခါရထဲမှာဖြစ်ပြက်ပြောင်းလဲနေတယ်ဘုရားမို့ထာဝရဘုရားဖြစ်တယ်အစင်မြဲတည်တယ်ဘုရားဖြစ်တယ်မြေကြီးဆုံးနိုင်အောင်ဖန်ဆင်းတော်မူသောအရှင်ဖြစ်ကြောင်းကိုလည်းကောင်းဘလို့ဘုရားမျိုးလဲမြေကြီးဆုံးနိုင်အောင်သူ့ရဲ့ဖန်ဆင်းခြင်းနဲ့ကင်းလွတ်တာမရှိဘူးဖန်ဆင်းရှင်ဘုရားဖြစ်တယ်ဒါလည်းမကြသေးဘူးလေမောတော်မူခြင်းပင်ပန်းတော်မူခြင်းမရှိအဲ့ဒီဘုရားမောခြင်းမရှိဘူးလေပင်ပန်းခြင်းလဲဩဘုရားပဲမောမလဲဘုရားပဲပင်ပန်းမှာလဲဒါကတော့ဘာထည့်ရေးစရာလို့လဲဒီမှာရေးထားတာအကြောင်းရှိပါလားဘုရားကမမောမပင်ပန်းဘူးဆိုတာဘာလို့ရေးထားသလားအဲ့ဒီဘုရားမောခြင်းမရှိတဲ့ပင်ပန်းခြင်းမရှိတဲ့ဘုရားသင်တဲ့လူရှင်လေသင်လည်းမမောတော့အာမင်သင်လည်းမပင်ပန်းတော့သူအဲ့ဒါကိုပြောခြင်းလို့အဲ့ဒါကိုရေးထားတာဘုရားသခင်အားလဲမောခြင်းပင်ပန်းခြင်းမရှိဘူးတဲ့စိတ်ွင့်မကုန်နိုင်သောညံနဲ့ဘာလို့လဲဟာသူမစိတ်မကုန်နိုင်သောညံနဲ့ဘာလို့လဲပြည့်စုံတယ်ဒါကြောင့်မို့ဘုရားသခင်ဘာလုပ်နေလဲဆိုတော့ကျွန်တော်အကုန်စင်မသိနိုင်အကုန်စင်မသိနိုင်ဒါကြောင့်မို့အကုန်စင်မသိနိုင်လို့ကျွန်တော်တို့မှဘာလို့ရလဲယုံကြည်ခြင်းလို့လားဘာလို့ရလဲဘုရားလုပ်နေတာတွေကိုအကုန်စင်မသိနိုင်သောကြောင့်ဘုရားကိုယုံပြီးသားအသက်ရှင်ပြီးသွားပြီလားဒါကြောင့်မို့ကျွန်တော်တို့တက်လာတယ်မဘုရားဘာလုပ်နေလဲဆိုတော့ကျွန်တော်အကုန်စင်နားလည်နိုင်လားဘယ်နားလည်နိုင်မလဲကျွန်တော်တို့မှာစိတ်ရမကုန်တဲ့ညံဟောမရှိတာကျွန်တော်တို့ညံနည်းနည်းပဲရှိတာဖခင်စိတ်ရမကုန်တဲ့ညံရှိတယ်ဒါပေမဲ့ဖခင်ပါလို့နေလဲဆိုတော့ကျွန်တော်အကုန်စင်မသိနိုင်မသိနိုင်တဲ့အတွက်ကြောင့်ဘာလို့လဲဖခင်ကိုယုံပြီးတော့အသက်ရှင်ဖခင်ကအကောင်းဆုံးဖြစ်ရှင်ထားတယ်ဒါကြောင့်မို့နှုတ်ကပတ်တော်ဒီတဲ့ကျွန်တော်ခြေရှိမှာမိကွက်ဖြစ်ကျွန်တော်လန်ကီကိုလေးစီပါကြီးနှုတ်ကပတ်တော်မိကွက်တဲ့မိကွက်ဆိုတော့အဝေးမမြင်အောင်ရှစ်တလန်းလောက်ပဲမြင်ရဟောခြေတလန်းဒီတလန်းဒီကိုဖခင်ကအဲ့တဲ့ဘာလို့ပါမလဲလမ်းပြသွားမယ်မန္တန်ပေါ်မှာတရားစာတရားစာဘုရားကတဲ့ဘာလို့မှာသွားမယ်ကျွေးမွေးသွားမယ်ဒါမှမဟုတ်တရားနေ့စဉ်တိုင်းမှာဘုရားကိုယုံပြီးတော့အဲ့ဒီနေ့ရက်တိုင်းကိုဖြတ်တာလားအာမင်ဘုရားသခင်နဲ့ဖြတ်တာလားဘုရားသခင်ကတဲ့ဟိုအပိုင်ငယ်29မှာဆက်ကြည့်တဲ့ခါမှာထိုဘုရားသည်တဲ့လာပြီနော်မောသောသူတို့ဟာခေါ်အားကိုပြီးတော့ပွင့်အ
အပေါ်မှာဘုရားသခင်ကမောခြင်းမရှိဘူးလို့ပြောတဲ့အကြောင်းရင်းကအဲ့ဒီဘုရားသခင်ကမောတဲ့သူတွေကိုပါပေးမယ်ပြောတယ်ခွန်အားပေးမယ်ဒီနေ့သင်ဘောကသက်တာလည်းမှာဝင်လေးပြီးတော့မောပန်းနေတာဘုရားသခင်စီမှာခွန်အားတောင်းခံလိုက်ပါအဲ့ဒီဘုရားရဲ့ခွန်အားရပြီဆိုရင်သင်ရအရာခပိုင်းကိုကြော်တော့အောင်မြင်လိုက်တာဖြစ်တယ်ကြောင့်ခွန်အားလို့ကိုခွန်အားနဲ့တော့တွားပြီးတော့ရုံးကန်တွန်းထိုးနေဘလို့မှမရဘုရားခွန်အားနဲ့မှအဲ့ဒီလောကန်တရားတွေကိုမလုပ်နိုင်ပါလေကြော်ဖြတ်နိုင်ပါအဲ့တော့ဘုရားခေါ်အားရေးကြည့်တယ်မောဘသူတို့ကဘုရားသခင်ကဘာလုပ်လဲခေါ်အားကိုပေးတယ်နွမ်းနေသောသူတို့ကအစွမ်းတတိနဲ့ပြည့်စုံသောအခွင့်ကိုပြီးတော်မူ၏အောက်ပါတော့ပါဆက်ပြောတယ်လူမျိုးတို့ဒီမောရွေပင်ပန်းခြင်းတို့ယောက်ကြလိမ့်မယ်လူမျိုးဆိုတာကတန်မာတဲ့အရွယ်ဒါပေမဲ့အဲ့ဒီတန်မာတဲ့ကိုယ်ခေါ်အားကိုအမိပြုတဲ့လူမျိုးတော်မှမောပြီးတော့ဘယ်ကိုရောက်မလဲပင်ပန်းခြင်းကိုရောက်မယ်လူတွေတို့ဒီထိပြီး၍လဲထားလိမ့်မယ်ကိုခေါ်အားနဲ့သွားတဲ့သူကတော့မောပါပဲတဲ့ကိုခေါ်အားကိုရဲ့တန်မာခြင်းပေါ်မှာသွားရည်တည်တဲ့သူကတော့လဲပါပဲတဲ့ဒါပေမဲ့ဘုရားခေါ်အားနဲ့သွားတဲ့ခကြီးသွားတော့ခါမမောဘူးတဲ့ပြီးတော့လည်းမပင်မဘူးတဲ့သူအောက်မှာဆက်ရေးတာဒါကြောင့်မို့ကျွန်တော်တို့ဒီနေ့စဉ်ဘာခေါ်အားလို့နေလဲဘုရားသခင်စီကခေါ်အားလို့နေတမန်တော်ရှင်ဘိုးတို့ကအဲ့ဒါကိုသိတဲ့ခါမှာငါ့ကိုခေါ်အားနဲ့ပြည့်စုံစီတော်မူသောခရစ်တော်အဖင်ခတ်သိမ်းတော်မူကိုငါတက်ဆွမ်းနိုင်လို့ဖိလိပ္ပိ4:3မှာသူကရေးတယ်ကျွန်တော်တို့တလားလဲမှာကိုယ်ခေါ်ရတဲ့ကိုယ်သွားကြဘာလို့ပြီလဲမောပြီဗောရှာထွက်ပြီဗောလောကကြီးမှာဘလို့မှတက်ရှင်ကျင်သိရှိမှာမဟုတ်တော့ဒါပေမဲ့ဖျားခေါ်ရတဲ့အထဲမှာပြည့်နေလေလာကကြိုက်တာလားကောင်းကောင်းပါလို့လည်းရင်ဆိုင်နိုင်တယ်ဘယ်အခက်ခဲနဲ့ဘယ်ပြဿနာလဲမလုံချင်နေဘူးလေကောင်းကောင်းရင်ဆိုင်တယ်အဲ့ဒီအထဲထဲမှာမလုံချုံတော့အာပြော့သွားပြီဆိုရင်ဘဝကြီးကိုလူကရှေးမဆက်ချင်တော့နေဘောတော့ဗောဖြစ်ချင်တာဖြစ်လိုက်ပါတော့ဘာမှမကောင်းတဲ့လောကကြီးမတို့နေရတာအဆင်မပြေပါဘူးဒါပေမဲ့ဖျားခေါ်တာအထဲမှာရှိလေမိရဲ့တိုင်းကဝမ်းမြောက်နေတာအချင်းလေးတွေဘလို့ဝဖြစ်ဖြစ်စပစ်ချက်ပါစပစ်သီးမရှိဘူးတောက်လို့မရလဲအချိုးမျောလို့မရအောင်တိုးချံပါလဲတိုးကုန်သွားကိလောက်ပါလဲနွားမရှိတော့ဒါပေမဲ့ဝမ်းမြောက်နေတာဘာသူရှိနေတော့ဖျားရှိနေတော့အဲ့ဒီတက်ကခေါ်အားနဲ့ပြည့်နေတာတမင်ခြေကဲ့သို့အစောတတိုင်းနဲ့ပြည့်စုံသွားတဲ့အတွက်အဲ့ဒီဖျားပေးတာဒါကြောင့်မို့ဘုရားသခင်ကခွန်အားပေးမှာဘုရားဖြစ်တယ်။အဲ့ဒီခွန်အားကိုဘလို့ရမလဲ။ဘလို့နည်းတယ်အဲ့ဒီခွန်အားကိုရယူမလဲ။အပိုင်ငယ်30ပါ။ကျွန်တော်လိုက်ဆိုအောင်နော်။ထာဝရဘုရားကိုမျော်လင့်သောသူတို့မူကားအားပြည့်ကြလိမ့်မည်။ဟာကြည့်တယ်။ဘလို့အားပြည့်မလဲ။ဘလို့လူအားပြည့်မလဲ။ထာဝရဘုရားကိုတော့ပြည့်ရတော့လည်းတော့ဘုရားကိုမျော်လင့်ပြီးအသက်ရှင်နေ့စဉ်တရားဘာနဲ့ပြည့်နေလဲ။အဲ့ဒီအာသိအောင်ဖို့ဖရားရဲ့အာလူပြိုလို့တန်ပါတယ်အဲ့ဒီကိုယ့်ရဲ့ခေါ်တော့ဘာလို့မို့ဖရားရဲ့အာနဲ့ဘာလို့ပြန်ပါလဲပြည့်နေအဲ့ဒီအာအတွင်းဝိညာဉ်ထဲမှာလာပြည့်အတွင်းဝိညာဉ်ထဲမှာပြည့်နေဘယ်ကိစ္စအောင်ဆိုသင်ရပါလို့နိုင်လဲရင်ဆိုင်နိုင်တယ်ကြော်လောပြီးတော့အောင်မြင်နိုင်သင်ဘက်ကအရေးကြီးတယ်ထားတော်ပြောင်းဘာလို့ဖို့လို့လဲညောင်းနေဖို့လို့ဖရားကိုညောင်းလိုက်ဘလို့လူဝဲဖရားကိုညောင်းလိုက်နိုင်တယ်ဖရားကိုယုံကြည်တဲ့သူပဲညောင်းလိုက်နိုင်အာမင်ဖရားကိုမယုံကြည်တဲ့သူကဖရားကိုမမျော်လင့်နိုင်ဒါကြောင့်မို့နေ့ရက်စတိုင်းမှာသင်ဘုရားသခင်ကိုယုံကြည်ပါဘုရားကိုမျော်လင့်အဲ့ဒီလိုမျော်လင့်တဲ့သူကအားပြည့်မယ်ရွှေလင်းသားကဲ့သို့မိမိတို့အတောင်ကိုအသေးပြုပြင်ကြလိမ့်မယ်ရွှေလင်းသားဆိုတာဤကဲ့သို့ပြောတာဖြစ်ပါတော့ဤကဲ့သူကဒီအသားစားတဲ့လင်းသားကိုပြောတော့မို့နော်အဲ့ဒီရွှေလင်းသားဆိုတာတသက်ရှိတယ်သူကတိတ်ငက်မျိုးလွယ်ဆိုအသက်40လောက်ရောက်တဲ့ခါမှာသူကဆုံးမချက်တစ်ခုချသူနှုတ်သီးတွေကချွန်လာတားကောင်ဖမ်းလို့မရသူခြေတဲ့လက်တည်းကသူရှည်ပြီးတော့ကောက်လာတားကောင်မမိတော့အတောင်တွေကအမွေးတွေကအရန်ထူပြီးတော့လေးလာအပေါ်အသိမြင့်မြင့်ပြန်လို့မရဘူးအဲ့အချိန်မှာသူကဆုံးမချက်ချဟိုးအမြင့်ဆုံးကြောက်တောင်ထိတ်ကိုတွားပြီးတော့သူကရပ်ပေါင်း150လောက်အဲ့ဒီမှာသူ့ရဲ့နှုတ်သီးတွေကိုရန်ချိုးပြန်နှုတ်သီးအသစ်ထွက်လာအသစ်ထွက်လာသူခြေတွေတွေဘာလို့လဲဆွဲပွားပြန်သူ့တောင်းနေပါလို့ပြန်တခုပြီးတခုဆွတ်နှုတ်ပြန်အဲ့ဒီလိုအတောင်တွေကိုနှုတ်လိုက်တော့မှအတောင်အနှုလေးတွေပေါ့သွားတဲ့ထူခဲတဲ့အတောင်တွေပေါ့တယ်ပေါ့သွားတဲ့အတောင်အစ်တွေဘာလို့လဲလဲထွက်လာခြေသေးတွေကလည်းအစ်စ်ထွက်လာခြုံထက်တဲ့နှုတ်ပြရလဲအစ်စ်ထွက်လာအဲ့ဒီလိုထွက်လာတဲ့အချိန်မှာသူကနောက်ထပ်နှစ်ပေါင်းများစွာဒီအသက်ရှင်နိုင်တယ်ပြီးတော့ပိုးမြင့်တဲ့အမြင့်ကိုသူဘာလို့နိုင်လဲပြန်နိုင်တယ်တားကောင်ကိုဖမ်းတဲ့အခါမှာလည်းပို့ပြီးတော့တိတိကျကျမိမိရဖတ်ဆုံးနိုင်အဲ့ဒီရွှေလင်းယော
ရှင်လင်းနာခဲ့တော့ကျွန်တော်တို့အသက်တာပို့ပြီးတော့ဖျောက်မျောနေလိုက်မလို့တော့မယ်အသက်နဲ့မဆိုင်တော့သင်အားပြည့်တော့ဖြစ်တယ်ဒါကြောင့်မို့ခွန်အားကသင်ရဲ့အသက်ရွယ်နဲ့မဆိုင်အတွင်းဝိညာဉ်နဲ့ဆိုင်အတွင်းဝိညာဉ်နဲ့မှာဖျောက်ကိုမျောလင်းတဲ့သူကဘာနဲ့ပြည့်မလဲခွန်အားနဲ့ပြည့်အဲ့ဒီခွန်အားနဲ့ပြည့်ပတ်ဝန်းကျင်လောကတရားလောကရဲ့မှုန်တိုင်းတွေအခက်အခဲတွေပြဿနာတွေဆင်းရဲခြင်းတွေယောဂါတွေမကျန်းမာခြင်းတွေနိုင်ငံရေးလူမှုရေးစီးပွားရေးအဲ့ဒီဖိစီးမှုတွေဘလောက်အဲ့ဒီ pressure တွေလာပါလိမ့်စေသင်ကခံနိုင်ရှိပြီးတော့အဲ့ဒါကိုမလုပ်နိုင်လေကျော်တော့အောင်မြင်နိုင်မှာဖြစ်တယ်အဲ့ဒီလိုကျော်တော့အောင်မြင်နိုင်ခေါ်အားခုလို့နေတယ်အဲ့ဒါဖရာရဲ့ခေါ်အားလည်းပါရတာဖြစ်တယ်ကိုယ်ခေါ်အားလည်းဘယ်လိုမှမရဘူးအဲ့ဒီဖရာခေါ်အားကိုရမှုရဲ့အတွက်နေ့စဉ်ဖရာကိုမျှော်လင့်တော်သူများဖြစ်ပါလိမ့်အာမင်ဒါတော့ဖရာကိုမျှော်လင့်တော်သူတွေဘာလို့လဲအားပြည့်မယ်အားပြည့်မယ်ယောဘအောရဆာခန်းကြီး10အပိုင်းက24ကိုကြည့်အောင်ယောဘအောရဆာခန်းကြီး10အပိုင်းက24ယောမောရသမင်းရှေအပိုင်ငယ်ဆက်လေကျွန်တော်လည်းဆိုတော့ငါတို့ဒီမျော်လင့်ခြင်းအပြင်မျော်လင့်ခြင်းအပြင်ကဲ့တင်တော်မူခြင်းသို့ကဲ့တင်တော်မူခြင်းသို့ရောက်ကြ၏ရောက်ကြ၏မျော်လင့်သောအရာကိုမျော်လင့်သောအရာကိုတွေ့မြင်လင့်တွေ့မြင်လင့်မျော်လင့်စရာအကြောင်းမရှိမျော်လင့်စရာအကြောင်းမရှိတွေ့မြင်သောအရာကိုတွေ့မြင်သောအရာကိုအဘယ်ကြောင့်ကျော်လင်းရမည်လေကျော်လင်းရမည်တမကျန်တာလည်းမပြောတော့လဲဆိုတော့ကျွန်တော်တို့ကတဲ့မျော်လင့်ခြင်းအားဖြင့်ဘယ်ကိုရောက်မလဲဖခင်ရဲ့ကယ်တင်ခြင်းကိုမြင်ရဖို့တော့သင်ရပါလို့လို့လေမျော်လင့်ဖို့လို့ဖခင်ကမျော်လင့်စေခြင်းသင်ရမျော်လင့်ခြင်းမဲ့သွားရင်ဖခင်ဘာမှလို့လို့မရတော့အဲ့မျော်လင့်ခြင်းမဲ့တယ်ဆိုတာယုံကြည်ခြင်းမရှိတော့ပဲယုံကြည်ရှိတယ်ဆိုတော့ဘာလို့လဲလဲမျော်လင့်နိုင်အဲ့မျော်လင့်ခြင်းမဲ့သွားရုံကြီးချင်းမရှိတော့ဘူးဆိုရင်ဘုရားဘာမှလုပ်လို့မရတော့ဘုရားလုံဝေးကျင်တယ်နော်လုံဝေးကျင်တာတော့လို့မရတော့ကျဲတော့လည်းပါသခင်ရှုကနာဇရက်မြို့ကိုပြန်ရောက်တဲ့ခါမှာသခင်ရှုကဘောမွေးတယ်သခင်ရှုဘောမွေးတယ်ဟုတ်တယ်ယူရပြည်ဘယ်လိမ့်မြို့မှာမွေးတယ်ဒါပေမဲ့သခင်ရှုကြီးပြင်းတော့ဘောမှာကြီးပြင်းတယ်နာဇရက်မှာကြီးပြင်းတယ်ဒါကြောင့်သခင်ရှုကိုဘယ်လိုခေါ်လဲနာဇရက်မြို့သားယေရှုလို့ခေါ်တယ်နာဇရက်မှာကြီးပြင်းတယ်အဲ့ဒီသူကြီးပြင်းနဲ့သူနေတိုင်းနဲ့မြို့ကိုပြန်ရောက်တဲ့ခါမှာသူကအရင်လူတွေကိုကူညီခြင်းနဲ့မကျမ်းမာတဲ့သူကိုကျမ်းမာစေခြင်းနဲ့လွတ်မြောက်စေခြင်းနဲ့မဆာခြင်းနဲ့ဒါပေမဲ့အဲ့ဒီမြို့ကလူတွေကယေရှုကိုဘယ်လိုပဲယုံလဲဖျားအနေနဲ့မယုံသခင်ရှုကိုဘယ်လိုပဲယုံလဲအေးလက်သမားသားလို့ပဲယုံသူဖျားယောသတ် तू ကလက်သမားလို့ကိုလုတ်ခဲ့တယ်ဩငါတို့ရှိမှပဲကြီးပြင်းသွားတာလက်သမားလို့လုတ်တာပဲဆိုတော့တခင်ရှုကိုဖျားအနေနဲ့မယုံတဲ့ခါမှာတဲ့အဲ့ဒီနေရာမှာတဲ့တခင်ရှုကများစွာသောတကိုးတွေကိုမပြနိုင်ဘူးတဲ့အဲ့ဒီလူတွေမယုံကြည်တော့တခင်ရှုကမလုပ်လဲအံ့ဩတယ်ဟောတခင်ရှုကတကိုးမပြနိုင်ဘူးတဲ့တခင်ရှုကတကိုးမပြနိုင်တော့အောင်တခင်ရှုကဘာဖြစ်လို့လဲမတတ်နိုင်တော့လားမဟုတ်ဘူးတော့အဲ့ဒီကလူတွေမယုံတဲ့ခါမှာတခင်ရှုလုတ်သေးလားမလုတ်တော့ယုံကြည်ခြင်းမရှိတော့ရင်ဖျားတခင်ဘာမှမလုတ်တော့ဘာဖြစ်လို့လဲယုံကြည်ခြင်းမရှိလေနဲ့ဘုရားသခင်စိတ်တော်နဲ့မတွေ့နိုင်ဘုရားစိတ်တော်နဲ့တွေ့မှုရတော့ဘာရှိဖို့လို့လဲအဲဘုရားစိတ်တော်နဲ့တွေ့မှုရတော့ရုပ်ချောဖို့လို့လေဘုရားစိတ်တော်နဲ့တွေ့မှုရတော့အသားဖြူဖို့လို့လေဘုရားစိတ်တော်နဲ့တွေ့မှုရတော့ပညာတတ်ဖို့လို့လေဘုရားစိတ်တော်နဲ့တွေ့မှုရတော့တခြင်းဆိုပေါင်းဖို့လို့လေမရှိပါဘူးဘုရားစိတ်တော်နဲ့တွေ့ဖို့တခုပဲလို့လေဘာလဲယုံကြည်ခြင်းဒါပဲဒါပဲသိအမြဲဆက်စားမလို့ကျောင်းထင်တာဖရာသခင်စိတ်တော်နဲ့တွေ့ဖို့မလုပ်ရပါလေကျမ်းစာမြတ်ဖတ်ဟိုးဟိုးကျမ်းစာဖတ်တာကောင်းပါလေဖရာစိတ်တော်နဲ့တွေ့ဖို့ပါပဲလို့လေကျောင်းကြီးချင်းသိအပ်တတ်တာလဲမှာကျမ်းစာဘယ်လောက်ဖတ်ဖတ်ယုံကြည်ခြင်းမရှိဘူးဆိုရင်သွားပြီအဲ့ဒီယုံကြည်ခြင်းကအရေးကြီးတယ်ဖရာကိုယုံဖို့ဖရာသခင်ပြည့်စုံမယ်ဖရာသခင်မဆာမယ်အဲ့ဒီယုံကြည်ခြင်းရှိမှဖရာစိတ်တော်နဲ့တွေ့ပါပြီအဲ့ဒီယုံကြည်တဲ့သူကပဲဘာလုပ်နိုင်လဲမျှော်လင့်နိုင်တယ်ငါတို့ဒီမျှော်လင့်ခြင်းအားဖြင့်ကယ်တင်တော်မူခြင်းတို့ရောက်ကြ၏သင်မျှော်လင့်နိုင်မယ်ဆိုရင်ဖုရားရဲ့ကယ်တင်ခြင်းကိုသင်ရမြင်ရမှာဖြစ်တယ်။ဖုရားရဲ့မှားစာခြင်းကိုမြင်ရမှာဖြစ်တယ်။အဲ့ဒီမျော်လင့်ခြင်းဆိုတာလည်းဘယ်ရမလဲ။ယုံကြည်ခြင်းရမယ်လား။ယုံကြည်တဲ့သူပဲပါလို့နိုင်တယ်။မျော်လင့်နိုင်တာဖြစ်တယ်။မျော်လင့်သောအရာကိုအခုတွေ့နေရရင်လည်းမျော်လင့်စရာအကြောင်းမရှိပါဘူး။ကျွန်တော်အခုရနေပြီဆိုမျော်လင့်စရာအကြောင်းရှိလား။မရှိဘူး။
ရှာဆိုင်တစ်ခေါက်ပြောပြတဲ့ဥမာလေးမှတ်မိတယ်သူကလေးတွေငငယ်တော့ဟာတဲ့ပပားတဲ့အာတာလုံးသမီးတို့တဲ့တလိဆိုင်လိုက်ကိုတဲ့တစိတ်လိဆိုင်လိုက်ကိုဆိုတော့ဟာပို့မပို့မဆိုမပို့ပြုတ်ဟာတဲ့အပားတဲ့တစ်ခါမှလည်းမပို့ဘောတော့လိုက်ကိုဆိုတော့ဒီလာမဲ့နော်တနေ့လာနေ့သွားမယ်တလိဆိုင်သွားမယ်ဂရိပေးလိုက်တဲ့အခါမှာနော်ကလေးတွေကဘာဖြစ်သွားလဲဟောတနေ့လာနေ့မှာဆိုတော့မပြောတော့အဲ့လိုရှိလားကလေးတွေကဘာဖြစ်လဲဟာတနေ့လာနေ့မှာလောက်အောင်လဲသွားရတော့မယ်ကြောင်ရောင်းလည်းပြောရဲဟာငါအပါငါ့ကိုပြိဿိုင်ကလုံးလဲစိတ်ရတယ်မှာလိုက်ကိုမှာဟိုကြငါတို့ကစီကြီးလဲစီရမှာငါတို့မဟုတ်ပြီလဲဘာလို့လဲရေကဲမဟုတ်ဒီလဲစားရမှာတကယ်စားရပြီလားတကယ်ရောက်ပြီလားမရောက်သေးခင်တည်းကသူတို့ဘာဖြစ်နေလဲပျော်နေတယ်ပျော်နေတယ်ဘာအောင်ယုံလို့လဲသူ့ဖေကိုယုံတာလေသူ့ဖေကဘာလုပ်မလဲလိုက်ဖို့ပဲဒီလိုပဲကျွန်တော်တို့အသက်တာထဲမှာအချိန်တွေကဘာမှပြောင်းလဲဘူးဒါပေမဲ့ငါဖေကဘာလုပ်မလဲငါအဖေကအားလုံးပြောင်းလဲပေးမယ်ငါအဖေငါတို့ဘာလို့ပဲမဆောက်မယ်အဲ့ဒီလိုယုံတဲ့ခါမှာအခုဘာလို့ဒီလဲပြောတယ်အခြေအနေတွေပြောစရာမကောင်းတာပဲဘာဖြစ်လဲဝမ်းမြောက်ဘုရားခင်ကောင်းတော့ပါတော့လေဖြစ်တယ်အဲ့ဒီယုံကြည်ရှိဖို့လိုအပ်ခလေးလျောက်ကဲတော့အဖေပေါ်မှာယုံတဲ့ခါမှာခလေးလျောက်ကအဖေနဲ့ဈေးသွားဝယ်စူပါမားကတ်သူကြိုက်တဲ့မဟုတ်ဘူးပါလေသူလျှောက်နေတာလေပြီးတော့မှကောင်းတာကိုသူတင်လာလိုက်ဘယ်သူပတ်သက်ရှင်းပါအဖေရှင်းတယ်ပြီးပြီတော့တာပဲတော့ဘာလို့သူဒီမှာပတ်သက်မရှိဘူးလေဘာလို့သူယူရတာလဲအားလုံးသူရှင်းမယ်သူ့ဖေရှင်းမယ်ဆိုသူကောင်းကောင်းပါလို့လေစိတ်ချမှုရှိတယ်လေကျွန်တော်ကတခါတည်းမှာခလေးတယောက်ကဲတော့စိတ်ချမှုဖះပေါ်မှာမရှိဘူးဆိုတော့ပြရတယ်ဒါကြောင့်မျောလင့်သောအရာကအခုမမြင်ရသေးပေမဲ့ဘာလို့လို့လဲမျောလင့်ဖို့ဖះသခင်ကအလိုရှိတာဖြစ်တယ်ကျွန်တော်ကိုးကွယ်တဲ့ဖះသခင်ကကျွန်တော်ကိုနေ့ရက်စနိုင်မှာမဆာမှာဖះဖြစ်တယ်ဒါပေမဲ့သင်ရတဲ့တားလည်းမှာမျောလင့်ရဲ့အကြောင်းမပြတ်သွားနဲ့အာဗြဟံကတဲ့ယောဘကအကြီးလေးပါမျောလင့်စရာအကြောင်းမရှိပါဘူးတဲ့သူကအသက်ကြီးပြီတဲ့သူမိမလည်းအသက်ကြီးပြီတဲ့သူမိမနဲ့သူနဲ့အသက်100နှစ်กว่าသူကအသက်100သူမိမအသက်ဘယ်လောက်လဲ90သူမိမအသက်ကြီးတဲ့ပြင်မြုံတယ်မြုံနေတယ်တဲ့ဘလို့မှကလေးရနိုင်ကြအကြောင်းမရှိဘူးတဲ့ဒါပေမဲ့ဘုရားသခင်ကပြောလဲမင်းတို့လူမျိုးကြီးဖြစ်စေမယ်လူမျိုးတော်မှလူမျိုးကြီးတကယ်မင်းရဲ့လူမျိုးကဘယ်နေရာပဲရောက်အမိမဖြစ်အောင်ခေါင်းမဖြစ်အောင်ဘုရားသခင်အဲ့လိုကောင်းကြီးပေးမယ်လူမျိုးကြီးဖြစ်စေဒါပေမဲ့အခုသားသမီးတယောက်မှာမရှိသေးဘူး။ဒါပေမဲ့အာဗရာဟံကဘယ်လိုယုံလဲဆိုရင်လေယောဘတို့ကခန်းကြီး၄အပိုင်းငယ်၁၈ပါ။ယောဘကခန်းကြီး၄အပိုင်းငယ်၁၈တိမျိုးတို့သည်ထိုသို့ဖြစ်လိမ့်မည်ဟုသောပြာဒိတ်တော်အတိုင်းမိမိသည်လူမျိုးအများတို့၏အဖအဖြစ်မည်ဟုမျှော်လင့်စရာအကြောင်းမရှိဘဲလျက်ယုံကြည်၍မျှော်လင့်သည်မျှော်လင့်စရာအကြောင်းရှိလားအခြေအနေကမျှော်လင့်စရာအကြောင်းတစ်စမ်းမှမရှိဘူးဒါပေမဲ့ဘာလို့လဲယုံကြည်ပြီးတော့ဘု து ယုံတာလဲဘုရားယုံတာဘုရားသခင်လုံးလိမ့်ဟုတ်တယ်ငါအခြေအနေကတော့ဘာမှလုံးလို့မရဘူးဒါပေမဲ့ဘုရားသခင်ဘာလို့လဲဒီမြမကြီးကြီးကိုလည်းဘုရားသခင်ဘာလို့လဲအကောင်းဆုံးပြည့်စုံမယ်မျှော်လင့်စရာအကြောင်းတော့မရှိဘူးယုံတယ်ဘုရားလုံးလိမ့်မယ်အဲ့တော့ယုံကြည်ပြီးမျှော်လင့်ဖို့ဒီနေ့ဘုရားကခေါ်အားပေးတယ်။အာမင်။အာဗြဟံကလည်းယုံကြည်အားကြီးသည့်ဖြစ်ပြီးမိမိအသက်သည်အနှစ်တရာလောက်ရှိသဖြင့်မိမိကိုယ်သည်အသေးကဲ့သို့ရှိကြောင်းကို၎င်းမိမိခင်မောဆာရာ၏ဝမ်းသည်သေကြောင်းကို၎င်းမအောင်မေ။အာဗြဟံကဘာကိုမအောင်မေဘူးလဲ။သူ့ခေါင်းထဲမှာဘာမရှိဘူးလဲ။သူ့အသက်ကြီးတာတို့သူ့မိမအသက်ကြီးတာသူ့မိမဝမ်းမြုံတာတို့သူ့ခေါင်းထဲမှာရှိလား။အဲ့ဒါလည်းသူမစင်သားဘူး။မအောင်မေဘူးဆိုတာမစင်သားဘူး။အောင်မေတယ်ဆိုတာစင်သားတာပေါ့။သူအဲ့ဒီမဖြစ်နိုင်တဲ့အကြောင်းတွေသူဘာတခုမှအာငါတို့မြေမှာပြီးချင်းနေရလဲဖြစ်ရောဖြစ်နိုင်ပါမဟုတ်မှာလဲဒုက္ခရောက်ဒီမှာလဲဒုက္ခရောက်ဟာအချင်းတွေအကုန်လုံးကရှုပ်ထွေးနေတာဖြစ်နိုင်ပါမလားဆိုပြီးအဲ့ဒီအရာတွေကိုစဉ်းစားမလားစဉ်းစားပါအဲ့ဒီအရာတွေစဉ်းစားအောင်ဘုရားသခင်တက်နိုင်တဲ့ဆုရအရာတွေဘာလုပ်လဲစဉ်းစားအောင်เนาะဒါကြောင့်မို့ယုံွားသောစိတ်နဲ့ကင်း၍တဲ့ဘုရားသခင်ဂတိတော်ကိုတွေးတော်ခြင်းမရှိယုံကြည်အားကြီးသဖြင့်ဘုရားသခင်ကိုချီးမွမ်း၍ယုံမားသောစိတ်နဲ့ဘာလုပ်လဲကင်းတယ်တဲ့ကတိထားတဲ့ဖះကတဲ့ကတိတော်အတိုင်းမလုပ်နိုင်လေတက်နိုင်တယ်နော်အဲ့ဖះရဲ့ကတိတော်ကိုတွေးတော်ခြင်းမရှိဘဲနဲ့ယုံကြည်အားကြီးတဲ့ဖះကိုမလုပ်နဲ့ချီးမွမ်းတယ်ဖះကြီးယေရှုတင်တယ်ချီးမွမ်းတယ်လူမျိုးကြီးဖြစ်စေမှာဖြစ်တော့ကြောင့်ဒါပေမဲ့တရားမမရှိသေးဘူးကလေးရဘာမှမမြင်ရသေးတော့ဒါပေမဲ့သူမလုပ်လဲကြိုတင်ပြီးတော့ချီးမွမ်းနေတယ်ခုနကလေးလေးလိုပဲတိရစ္ဆာန်မရောက်သေးရေကမို့မစားသေးကြိုပြီးတော့မလုပ်လဲပြောနေတယ်အဲ့ဒီဘောပဲ
ကတိထားတော်မူသောသူသည်ကတိတော်တိုင်းတတ်နိုင်တော်မူသည်ကိုစိတ်ဆွဲလန်းလေ၏ထို့ကြောင့်သူ၏ယုံကြည်ခြင်းကိုဖြောင့်မတ်ခြင်းကဲ့သို့မှတ်တော်မူ၏ကတိထားတော်မူသောသူသည်ကတိတော်တိုင်းတတ်နိုင်တယ်ဆိုတာဘာလို့လဲစိတ်ဆွဲလန်းတယ်အာဗြဟံဘာလို့ဆွဲလန်းလဲအေးဘသူတတ်နိုင်တော်ဆွဲလန်းလဲအချိန်တွေကတော့မဖြစ်နိုင်ဘူးတဲ့အဲ့ဒီမဖြစ်နိုင်တဲ့အချိန်တွေကိုခေါင်းထဲမထည့်ဘူးတဲ့ဖျားတတ်နိုင်တယ်ဆိုတာဘာလို့လဲဆွဲလန်းလဲဒီနေ့ကျွန်တော်ကိုးကွယ်တယ်ဖျားဘာလို့လဲတတ်နိုင်တယ်ဖရားကျွန်တော်ကိုယ်ကိုယ်လည်းဖရားခင်ဟာအရာခံသိန်းကိုပြောင်းလဲပြစ်နိုင်တယ်ဖရားတမနစ်တစ်စက္ကန့်အလိုမှာအားလုံးဘာလို့ပြင်းလဲပြောင်းလဲပြစ်နိုင်တယ်ဖရားအဲ့ဒီဖရားကိုသိရှုံပြီးတော့နေစင်ဘာလို့လို့လားအသက်ရှင်ဖို့လို့လားဖရားခင်အကောင်းဆုံးပြင်ဆင်ပေးမယ်ဆိုတော့ဖရားစီမှာမျောလင်းဖို့လို့လားနော်အချိန်တွေမှာသွားမျောလင်းတယ်လူတွေစီမှာသွားပြီးတော့မမျောလင်းနဲ့ကျွန်တော်ရဲ့မျောလင်းခြင်းကမှားသွားရင်အဲ့ဒါသွားပြီဖရားကိုပဲဘာလို့ရမလဲမျောလင်းရဖရားကိုမျောလင်းရင်သင်ပါဖြစ်မှာသလားအားပြေလာလိမ့်ခွန်အားနဲ့ပြေလာလိမ့်အဲ့ဒီနေစင်ကိုသင်ပါလို့နိုင်လေကျော်ဖြတ်သွားတာလေဖះကိုမျောလင်းဖះရဲ့ကဲ့တင်ခြင်းကိုသင်ပါလို့အောင်လေမြင်ရလေဖះရဲ့ကဲ့တင်ခြင်းကိုတွေ့ရအောင်ဖြစ်တယ်နောက်တစ်ချက်ကိုကျွန်တော်ကိုသက်တာလဲမှာအာဗြဟံကဲ့သို့ဖះသခင်တက်နိုင်တယ်ဆိုတဲ့အရာကိုပဲဘာလို့ဖို့လို့လဲဆွဲလန်းဖို့လို့လေမဖြစ်နိုင်တဲ့အခြေအနေတွေကိုကောင်းတဲ့မောင်မထည့်ပဲနဲ့လက်ရှိအခြေအနေတွေကိုသင်မစင်းစားပဲနဲ့ဖះသခင်အကြောင်းမနေ့စဉ်စင်းစားဖះသခင်ကတိတော်ကိုပဲဆွဲလန်းအပိုင်ငယ်23ပါထိုလို့မှတ်တော်မူသည်ဟုအာဗြဟံအကျိုးလို့ကချမ်းသာ၌ရေးထားသည်မဟုတ်ငါတို့အကျိုးလို့ကဒီချမ်းသာကိုရေးထားတာအာဗြဟံအကျိုးအတွက်ရေးထားတာမဟုတ်ဘူးဘုသူ့ရေးထားတယ်ကျွန်တော်တို့အကျိုးအတွက်ရေးထားတာအာဗြဟံအကျိုးအတွက်ရေးထားတာမဟုတ်အာဗြဟံပြီးသွားပြီကျွန်တော်တို့အကျိုးအတွက်ဒီချမ်းသာဘာလို့ရလဲရေးထားတာအာဗြဟံကိုဘုရားသခင်ဒီလိုမျိုးယုံကြည်မျှော်လင့်တဲ့အတွက်ကြောင့်အဲ့ဒီအတိုင်းဘုရားသခင်မဆာတဲ့ကဲ့သို့သင်လဲယုံကြည်မျှော်လင့်မယ်ဆိုရင်အာဗြဟံကိုမဆာတယ်ဖေဟာသင်နေကျွန်တော်ကိုလည်းဘာလို့ပဲဖေဟာမဆာမယ်ဖေဟာလို့ကျွန်တော်တို့အချိုးအတွက်ကျမ်းစာပေါ့တာလဲရေးရတယ်လို့တမန်ကျမ်းစာပေါ်ပြတာဒါကြောင့်ဘိုးဘိုးသင်ရဲ့နေ့စဉ်သက်တာထဲမှာဖေဟာရဲ့တနာခြင်းဂယုနာမဆာခြင်းကိုနေ့စဉ်မျှော်လင့်ပြီးတော့အသက်ရှင်လိုက်ပါမနက်မိုးလင်းတာနဲ့ဖေဟာခင်စီမှာအကောင်းဆုံးကိုမျှော်လင့်ပြီးတော့အသက်ရှင်လိုက်ပါဖေဟာခင်ကျွန်တော်တို့အကောင်းဆုံးကိုပေါ့တာလဲဖေဟာလည်းပြည့်စုံပါလေဖေဟာအာမင်ဖေဟာခင်စီမှာအကောင်းဆုံးကိုမျှော်လင့်ပြီးတော့အသက်ရှင်လိုက်ပါအချင်းကြီးတွေဘလို့ဝတ်ကြုံတော့အာဘုရားကြီးဘာလို့ဘုရားကြီးမလုပ်သေးတာဟုတ်ဟုတ်ဘုရားကြီးမှမျောလိုက်ပါဘုရားသခင်အရာခံသိန်းကိုတတ်နိုင်တယ်ဘုရားသခင်ဖြစ်တယ်အဲ့ဒီအရာခံသိန်းတတ်နိုင်တယ်ဘုရားကျော်နဲ့ရှိနေမှာတော့စပစ်အပေမှာစပစ်သီးမရှိလဲပူစီအောင်မလုပ်ပါဘူးမတန်လို့ဘုရားခြေစီကိုမျောလင်းလို့မရလဲပူစီအောင်မလုပ်ပါဘူးတိုးကြံမှာတိုးမရှိဘူးတင်းကုန်မှာနွားမရှိလဲပူစီအောင်မလုပ်ပါဘူးဘုရားရှိနေခြင်းကကျော်တော့ဘာလို့လဲပြည့်စုံတယ်အဲ့ဒီဘုရားရှိတဲ့တော့ကြောင့်အဲ့ဒီဘုရားသည်အရာခံသိန်းကိုတတ်နိုင်တဲ့ဘုရားဖြစ်တော့ကြောင့်အဲ့ဒီဘုရားကြီးပါပဲငါမျောလင့်မယ်အဲ့ဒီဘုရားကိုမျောလင့်ကြရတဲ့သင်ပါရမယ်ခွန်အားရအောင်အဲ့ဒီခွန်အားနဲ့သင်ကနေ့စဉ်ဘာလုပ်နိုင်ပါ့မလဲဖြတ်တန်းနိုင်ပါ့မလဲအဲ့ဒီနေ့စဉ်ကိုသင်ကြော်ဖြတ်နိုင်ပါ့မလဲအဲ့ဒီဘုရားကလည်းသင်ရဲ့နေ့စဉ်အသက်တာကိုမဆမ်းမယ်ဘုရားကောင်းကြီးပေးမယ်ဘုရားဖြစ်ပါတယ်နောက်ဒါကြောင့်ကိုကျွန်တော်ရဲ့ဘဝအသက်တာထဲမှာဘုရားသခင်ကိုယုံကြည်မျောလင့်ပြီးတော့နေ့စဉ်အသက်ရှင်လိုက်ပါကျွန်တော်ဆုံးဒီအကြောင်းအလေးပြောပြီးတော့ဒီကောင်းချုပ်ပါမယ်တမန်တော်ဝတ္ထုမှာတမန်တော်ဝတ္ထုမှာကျွန်တော်ကိုရဝတ္ထုလဲကျွန်တော်အမြဲတမ်းပြောတဲ့ခွန်အားရတဲ့လူပြောရှိတယ်နော်သူ့နာမည်ကအဲနေလို့ခေါ်တာအဲနေအဲနေဆိုတဲ့လူပြောရှိတယ်သူ့ဘဝကြီးကတော်တော်လေးကိုတနာစရာကောင်းတယ်လက်ချေသိနေတယ်လက်လည်းလှုပ်လို့မရဘူးခြေောက်လည်းလှုပ်လို့မရဘူးအဲ့ရပေါ်မှာပဲတုံးလုံးနေရအဲ့ရပေါ်မှာပဲသူတုံးလုံးနေရဗဒနစ်ရှိပြီလဲဆိုတော့ရှစ်နှစ်ရှိပြီဗဒနစ်လည်းရှစ်နှစ်ပေတရုကလှည့်လည်ပြီးတော့တဲ့နော်အဲ့ဒါပေါ်မှာရေးတာတမန်တော်ဝုဒ္ဓခန်းကြီး5အပိုင်ငယ်32ကနေ35မှာအဲ့ဒီကြောင်းရေးထားတယ်တမန်တော်ဝုဒ္ဓခန်းကြီး5အပိုင်ငယ်32မှာ35ပေတရုသည်အယယတို့ကိုလှည့်လည်သည်တွင်တန်ရှင်းသူတို့ရှိရာလူဂရမြို့သို့ရောက်လေ၏ပေတရုကဧဝံဂေလိတရားတို့လှည့်လည်ပြီးသွားတဲ့အခါမှာတဲ့လူဂရမြို့ကိုရောက်လေအဲ့ဒီမှာတဲ့အဲ့ဒီဆိုတဲ့လူတစ်ယောက်ရှိတယ်သူကတဲ့ခြေောက်လည်းမတန်ပေနေတယ်ပေနေတယ်ဆိုတော့လမ်းလျှောက်လို့မရဘူးလက်လည်းမလုပ်နိုင်လည်းပေနေတယ်လက်လည်းပေတော့ထမင်းပေါ်အောင်စားလို့သူများခွန်ကျွေးမှစားအဖို့ပါလေသူများခြိဖို့မရဘလို့မှကိုကိုကွာနဲ့ကိုဘာမှလုပ်လို့လက်လည်းလုပ်လို့မရခြေောက်လည်းလုပ်လို့မရအဲ့ရတဲ့မှာလဲနေတာမနေ့နေ့ရှိပြီလဲဆိုတော့ရှစ်နှစ်ရှိပြီတဲ့
ပေတရုကသွားရင်လည်းအဲ့ဒီအဲနေကိုတွေ့လဲတွေ့ရောအဲနေတဲ့ယေရှုခရစ်သည်တင့်အားချမ်းသာပြီးတော့အဲနေတဲ့ယေရှုကမင်းကိုဘာလို့ပြီးလဲချမ်းသာပြီးတော့ကိုကြီးထား၍အိယာကိုပြည်တော်ပေတရုဆိုတော့ဟောမင်းထားတယ်ထားပြီးတော့မင်းအိယာကိုဘာလို့လဲပြင်လိုက်အဲ့ဒီအိယာမှာမင်းတစ်သလုံးနေရာမှာမဟုတ်မင်းထားတယ်ယေရှုတော်ပါတယ်ပေတရုကသူ့ကိုထားလို့ပြောလိုက်တဲ့ခါမှာသူအိယာထဲမှာနည်းနေရဘယ်လောက်ရှိလဲအာတမန်တော်ကြီးပေတရုရဲ့မနောက်ပါနဲ့ကျွန်တော်ဘယ်လောက်ရှိလဲအဲ့ရမှာလဲနေတာရှင်းနေပြီဘယ်လိုလုပ်ထားနိုင်ပါလဲဒီမှာလက်ရှိသိနေတာဘယ်လိုလုပ်လုပ်နိုင်ပါလဲကျွန်တော်အရင်ဆုံးဆုတောင်းပြီပေါ့ရရင်လည်းရမှာပေါ့ဟုတ်တယ်ပါမထားနိုင်ဘူးဒီမှာအဲ့လိုပြောတာဒီမှာစကားလုံးတွေအရင်ကောင်းတော့ထိုးသူသည်ချက်ချင်းဘာလို့လဲထားတယ်ဘယ်လိုထားလဲချက်ချင်းနဲ့မဆန်ပေတရုလည်းပြောလို့သူချက်ချင်းပါလို့လဲထလာတဲ့ဟာအော်စရာကြီးကျွန်တော်အမှနှလုံးထဲမှာမြင်ကြည့်တယ်အဲနေကြီးကအဲ့ရောက်မှာလဲနေတယ်ရှင့်နဲ့ဖီရုကြီးကရောက်အဲနေကြီးနဲ့ယေရှုတင်မြို့ချမ်းလာပြီပါလားထပြီးအဲ့ရောက်ပြင်လို့လို့ပြောတဲ့ခါမှာ तू ဘာလုပ်လဲချက်ချင်းထထိုင်တာအဲ့ရပြင်ပြီးတော့ဟာပကတိဘာလုပ်သွားလဲကျမ်းမာခြင်းကိုရောက်သွားတယ်ထောင်ကြည့်ခြင်းအပြင်အဲနေကအဲ့ရထဲမှာလဲပြီးတော့စိတ်ပြက်ညှိတွားနေတယ်လို့ပြောမဟုတ်အဲ့ရထဲမှာလဲပြီးတော့သူ့ဘဝကြီးကမရတော့ပါဘူးကွာငါဘဝတော့ဒီမြတော့ဒီမြနဲ့ပဲငါဘာလို့တော့မလဲဒီဘွားတော့ဒီမြနဲ့ပဲအဆုံးသတ်မှာပါသူများကြွေးမှာစားမှာဘွားသူများလိုက်ဖို့မှာသွားမှာဘွားလက်လည်းမလုံနိုင်ချောက်လည်းမလုံနိုင်ငါဘွားတော့တစ်သလုံးဒီလိုပဲထင်တယ်လို့အဲ့လိုလူစားမျိုးမဟုတ်အဲ့နေရအဲ့လိုညီးတွားတဲ့လူစားမျိုးမဟုတ်အချီနေရလက်လည်းမလုံလို့မရတော့ချောက်လည်းလုံလို့မရတော့ဘာမှလုံလို့မရတော့အားလုံးပြေသွားပြီဒါပဲမျောနေခြင်းရမသိဘူးဘာမသိဘူးလေမျောနေခြင်းကမသိဘူးလက်ပင်နေပြီတဲ့ခြေောက်ပင်နေပြီဒါပေမဲ့အထဲတဲကယုံကြည်မျောနေခြင်းကဘာမလုပ်လဲမသိဘူးဗျာအရေးကြီးတာအဲ့ဒါပဲကျန်တာတွေအားလုံးသိဆုံးသိဆုံးမျောနေရတဲ့သိဆုံးဆိုတော့ဟိုမျောနေရတဲ့သိဆုံးအောင်အချိန်တွေကဘယ်လိုပဲလုပ်ပါလိမ့်သိသိမျောနေခြင်းဘာမလုပ်စင်လဲမသိစင်နဲ့ဘာအောင်မျောလိုက်ပါဘုရားသခင်ပြောတယ်အဲ့နေရာမျောလိုက်နေတာတနေ့တော့ဘုရားခင်ကောင်းအောင်မစားပါပဲတနေ့တော့ဘုရားခင်ကောင်းအောင်ကျမ်းမာသေးတာတနေ့တော့ဘုရားခင်ကောင်းအောင်တစ်ခုတော့လုပ်ပေးပါပဲပါလေတော့ငါမသိဘူးငါမို့ရဒီကိန်းတော့ပြီးပါတော့မဟုတ်တနေ့တော့ဘုရားသခင်ကိုလုံးပါပဲကျမ်းမာခြင်းနဲ့လုံးမလားဘလို့လုံးမလဲတော့မသိဘူးငါဘုရားသခင်ကောင်းတခုတော့မလုပ်နိုင်မဲသုံးလိုက်မယ်လက်တွေခြေတွေပြန်ကောင်းလာပါဖြစ်မလားတော့တောင်းပေါ်ရင်ဘလို့ပဲဘုရားသခင်ကောင်းဘလို့လုံးမလဲတခုတော့လုံးပါပဲ तू လုံးချင်တဲ့ပုံစံနဲ့ဘုရားကိုပြောလဲတာမဟုတ်တော့ဘုရားတခုခုလုံးမယ်ဆိုတော့သိပြီးတော့ဘာလို့လဲလဲကျွန်တော်တခါတည်းမှာဖះအောင်မျောလိုက်ပါဆိုတော့ဖះငယ်ကျွန်တော်ဒါလေးလုပ်ပြီးပါဖះငယ်ဒါလေးဖြစ်စီပါကိုလုံချင်တဲ့ပုံစံနဲ့ဖះအောင်ပါလို့လည်းကိုဖြစ်ချင်တဲ့ပုံစံနဲ့ဖះအောင်သွားကန့်တာဖះကျဲတယ်လို့လုပ်လိုက်မယ်ကျင်းနေတာတခါတော့ဖះသခင်တခုခုလုံမယ်ဆိုတော့သင်မလုပ်ထားဖို့လိုလားအဲလက်တွေခြေောက်တွေသိနေပြီမဲ့မျောလိုက်နေရအောင်မသိဘူးတင်းတင်းသက်တာလည်းမှာအချိန်တွေရမတော့ပဲသိဆုံးလို့အနေထားတယ်ဘာမှယူကြုံမရနေတာဖြစ်ပါလိမ့်စေဒီနေ့သင်မျောလိုက်ရင်မသိသေးနဲ့မျောလင်းခြင်းနဲ့ဘာလို့ပို့လို့ ਆ လဲအသက်ရှင်ဖို့လို့လားအဲ့ဒီလိုမျောလင်းတဲ့ကောင်မှ तू မျောလင်းတဲ့အချိန်မှာပေတရုကြီးရောက်လာတဲ့ကောင်မှပေတရုကထလို့ပြောလိုက်ပြောနေဦးဗျာရှေ့ပါနားလေဖြီးဖြီးထဘလို့လို့ထလိုက်ဘလို့ထလိုက်ချက်ချင်းထလိုက်တဲ့လုံးဝချက်ချင်းဘာလို့ပြောလဲကောင်းသွားတာတဲ့ဇလန်းကအဲ့ဒီမှာရက်လိုက်အကြောင်းမဟုတ်ပါဘူးဇလန်းကအဲ့ဒီမှာမရက်ဘူးဇလန်းကတော့မပြီးတော့ဘူးအဲ့ဒီလိုကောင်းသွားတဲ့အခါမှာတဲ့အပိုက်က30လောက်ပါလူထရာမျိုးနဲ့ရှာရုံမျိုး၌နေတော်သူအပေါင်းတို့သည်ထိုးသူကိုမြင်၍သခင်ဖျားထတော်သို့ပြောင်းလဲကြ၏ကြည်စမ်းအဲဒီကိုမြင်တာနဲ့လူတွေဘုသူ့ပြောင်းဘုသူ့ယုံသွားလဲယေရှုယုံတော့ဟာဒီဘုဘုငကတော့အဲ့ရတယ်မှာဘယ်တော့လဲရှင်းနေနေခဲ့တာအခုတော့ဘာလို့ကောင်းလဲလက်တွေခြေတွေပြန်ကောင်းပြီးတော့ဟာသူပကတိကျမ်းမှာသွားပါလားဘာမှပါဆက်ကနေတရားတော်မဟောရသေးလူတွေအားလုံးပေါက်သွားလဲအာသခင်ယေရှုအသက်ရှင်တယ်ဖျားတခင်ရှူကတတ်နိုင်တယ်ဗျာလူတွေအားလုံးတော့ပြောင်းနေတာဘယ်နှမျိုးလဲလားနှမျိုးအမျိုးတည်းမဟုတ်တော့လူရောမျိုးနဲ့ရှာယုံမျိုးနိုင်နေတော်သူအပေါင်းတို့သည်မျိုးနှမျိုးကလူတွေဘာလို့ပြောလဲပြောင်းလဲသွားတယ်ဖယောင်းမြင်သွားတယ်ဘာမှမဟုတ်တဲ့လက်ချေတည်တဲ့အဲနေဘုရားသခင်အသုံးပြုတာတင်းလို့ဘုရားသခင်ကြီးမားတော့ဘာလို့လဲအသုံးပြုလိုက်မယ်ကျွန်တော်ကကျောင်းကတော့ဆိုဘုရားသခင်ကိုကို3စီကျင်တဲ့တာဘုရားခင်ကျောင်းကိုဘယ်လိုသုံးပါဒီနေရာမှာသုံးပါဘုရားခင်ဟိုလူလူဖြစ်ချင်းဒီလိုဟိုဘုရားခင်ကျောင်းကိုကြိုက်လို့တော့အဲ့ဒီလိုအနန္တဘုအရေးကြီးတယ်
ကိုဖြစ်ချင်တဲ့အတိုင်းဖះကိုမလုပ်ခိုင်းနဲ့ဖះဖြစ်စီလိုတဲ့အတိုင်းဘုရားတရားဖြစ်ပါစေကျွန်တော်တစ်ခါလေးကကျွန်တော်တို့ဝေခံတာကိုဖြစ်ချင်တဲ့အရာကိုဝေခံတာဖះဖြစ်စီခြင်းတဲ့အရာကိုဝေခံရတာဒါပေမဲ့အဲဒီကဖះသခင်တခုတော့လောက်ကချင်းသေးပဲငါလက်နဲ့ချောက်နဲ့သေးပြီမင်းကမျောနေခြင်းမသေးဘူးငါဖះသခင်ကိုယုံကြည်မျောနေနေသေးပဲအဲ့ဒီမျောနေတဲ့အတိုင်းမှာဖះသခင်ကဘာလုပ်လဲသူ့အသက်တာကိုပြန်လဲပြီးတော့ကျမ်းပါစေကျမ်းပါစေလို့မကောက်ဘူးသူ့ကိုမြင်တဲ့သူတွေကဘာလုပ်သွားလဲပြောင်းလဲသွားတယ်တစ်မျိုးလည်းမဟုတ်တော့နှစ်မျိုးပြောင်းလဲသွားတယ်ဟာအံ့ဩစရာကြီးဘုရားသခင်လုပ်တဲ့ဘုရားအင်းနေဆိုတော့ကျမ်းစာထဲမှာအဲ့တဏျာပဲတွေ့ရတဏျာဆိုရင်လည်းတဏျာဆိုတော့တွေ့ရတဲ့တဏျာလည်းကျမ်းပါအပိုက်ငယ်၄ပိုက်ပဲရှိတယ်30နဲ့33 34 35ဒါလေးပဲဒါလေးပဲသူ့အကြောင်းအများကြီးမဟုတ်ဟာခေါ်ဟာညာအများကြီးမဟုတ်ပါဘူးကျမ်းစာထဲမှာမှတ်တမ်းတင်ခံရတာဒါပေမဲ့အဲ့ဒီညာလေးကအရင်ခေါ်ဟာညာမျိုးတစ်မျိုးကလူတွေကိုပြောင်းလဲစေဆိုတော့အာနဲ့တဲ့အာမမဟုတ်လားမျိုးတစ်မျိုးပြောင်းလဲအောင်ကျွန်တော်တရားခေါ်ကြည့်အောင်ပဲလွယ်မလဲသူ့အဖြစ်မျိုးတစ်မျိုးကလူတွေကယေရှုကိုယုံကြည်ပါလို့လဲပြောင်းလဲသွားတာဘာမှမဟုတ်တဲ့လူတော့လက်ချေသေးတဲ့လူအဲ့ဒီလူကြားတော့သွားတယ်ဘာဖြစ်လို့လဲလက်ချေသေးနေပြီမဲ့မျောနေခြင်းဟာဘုရားသခင်ကိုယုံကြည်မျောလဲတယ်ဘုရားသခင်တခုတော့လုံးအောင်ပဲငါဘောအောင်ဘုရားသခင်ဒီတိုင်းတော့အစုံမသက်စေဘူး तू ဖြစ်ချင်တော့မျောလဲတာမဟုတ် तू ဘောရုံလဲ तू ဟာဟာဒီလိုဖြစ်အောင်လားဆိုပြီးဘုရားသခင်အဖြစ်တင်တဲ့လူသားမျိုးလဲမဟုတ်မာနာကြီးတဲ့လူသားမျိုးလဲမဟုတ်ငါဘောရီဖြစ်တယ်လို့ပဲနေလိုက်မယ်ဆိုပြီးတော့အဲ့လိုဖြစ်တယ်လို့နေလိုက်တဲ့လူသားမျိုးလည်းဘုရားသခင်ကျွန်တော်ဒီလိုလုပ်ပေးရမယ်ဆိုပြီးတော့ဘုရားကိုပြန်ခိုင်းတဲ့လူသားမျိုးလည်းဟောဘုရားသခင်စီပါဘုရားသခင်မလိုပဲလို့ကိုတော်တခုခုလို့လုပ်ပဲကျွန်တော်အဲ့ဒါကိုမျှော်လင့်တယ်ဘုရားကိုအပြည့်အဝယုံကြည်မျှော်လင့်ခြင်းအတွက်ကြောင့်အဲဒီလိုဘုရားသခင်ကြီးမားစွာအသုံးပြုသွားတယ်ကျမ်းမာရေမကောက်ဘူးမြို့နှမြို့ဝါလူတွေကဘာလို့စီလဲသူအဖြစ်ပြောင်းလဲစီတယ်ဒါကြောင့်ကျွန်တော်စီတိုင်းသင်ဘောအသက်တာလည်းပါအဲဒီကဲသို့မျှော်လင့်လိုက်ပါအာဗြဟံကဲသို့မျောလဲလိုက်ပါအာမင်ဒီနေ့မြန်မာပြည်ကြီးမှာဘလို့ခြေလေးပဲကြုံပါစေသင်ဖျားသခင်ကိုယုံကြည်မျောလဲလိုက်ပါအဲဒီယုံကြည်မျောလဲခြင်းအပြင်ဖျားသခင်မှာစားခြင်းကိုသင်မြင်တွေ့အောင်ဖြစ်တယ်စိုင်းတော်လဲမျောလဲတော့နောက်မကြပဲဧကံမံရောက်လိမ့်မယ်ဖျားသခင်လှုပ်ဆောင်ပြက်ကဘတော့မှနောက်မကြပါဘူးလူအနေနဲ့စိုင်းကောင်းစိုင်းတယ်လို့နောက်ကြတယ်နှီးတယ်လို့ထင်ကောင်းထင်ရမယ်လူအနေနဲ့ဒါဖျားသခင်နောက်ကြလားမကြပါဘူးဘတော့မှနောက်မကြပါဘူးဘုရားသခင်မှာစားမယ်ဘုရားသခင်ဖြစ်တယ်ဒါကြောင့်ဘိုးဖြောင်းဖို့သောသူသည်မိမိယုံကြည်ခြင်းအဖြစ်ဘာလုပ်လိုက်မယ်အသက်ရှင်လိုက်သင်ဟာဖြောင်းဖို့သောသူဖြစ်တဲ့ယေရှုခရစ်တော်အဖြစ်သင်ရဲ့လုံဆောင်ခြင်းအဖြစ်ဖြောင်းမတာမဟုတ်ကျွန်တော်တို့လည်းဟာကျမ်းစာတွေဘောနေလို့ဖြောင်းမတာမဟုတ်ယေရှုကိုယုံလို့ပဲကျွန်တော်လည်းဘာလုပ်ရလဲဖြောင်းမတာပင်ကိုယ်သဘောတဘာဝအဖြစ်ဘယ်သူမှမကောင်းယေရှုအဖြစ်ကျွန်တော်ဟာဖြောင်းမတော်သူကိုကောင်းသောသူဖြစ်တယ်အဲ့ဒီဖြောင်းမတော်သူကဘာနဲ့အသက်ရှင်ရမလဲနေ့ရက်စတိုင်းမှာယုံကြည်ခြင်းနဲ့အသက်ရှင်ရမယ်ကိုယုံခြင်းတော်ယုံတာမဟုတ်တော့ဖះကိုယုံပြီးတော့နှုတ်ကပတ်တော်ကိုယုံပြီးတော့မလုပ်အောင်လည်းအသက်ရှင်အောင်ဖြစ်တယ်ဖះသခင်ကိုသင်ရယုံကြည်ညှော်နေမယ်ဆိုရင်အခြေအနေတွေကဘာတွေပဲသိဆုံးနေပါသည်စပစ်သီးမှာစပစ်သီးလည်းညှော်နေလို့မရတော့ဘာမှညှော်နေလို့မရတော့ကိုယ်လည်းညှော်နေလို့မရတော့နှွားလည်းညှော်နေလို့မရကိုယ်အလုပ်တွေလည်းညှော်နေလို့မရတော့ဟာကိုမိသားစုလည်းဟာကိုအခြေအနေတွေကြည့်တော့မြန်မာပြည်ရဲ့အခြေအနေကလည်းအကုန်လုံးဖျို့ခဲနေဖြစ်ကုန်ဘယ်လိုလုပ်အောင်လဲဘာမှမရှိနေပါဖះသခင်ရှင်ဘာဖြစ်လဲညှော်နေကြရှိတယ်ဖះသခင်ရှင်မျောလင့်ကြပြဲဘုရားသခင်ရှင်ကျွန်တော်တို့ကဝမ်းမြောက်စရာဖြစ်တယ်ဒါကြောင့်ထားတော့ဘုရားကိုမျောလင့်မယ်ဆိုရင်သင်ဘာနဲ့ပြည့်မလဲအားနဲ့ပြည့်မယ်အဲဒီကလက်ချေတာသင်နေပြီပဲအားနဲ့ပြည့်နေတယ်ဒါကြောင့်ပေကျူကထဆိုပြီးထားတယ်ချက်ချင်းထားတယ်ချက်ချင်းထားဖို့ဘယ်ကအားရမလဲလက်ချေသင်နေတာအားတော့မရှိတာဒီမှာအားပြတ်တော့လက်ချေသူများသမီးကျွန်တော်တို့ကလည်းစားရတာဒါပေမဲ့သူကအားပြည့်ပဲတဲ့ပေကျူထဆိုတယ်ဘာလို့လဲချက်ချင်းထားဘယ်ကအားလဲခရောင်ပြားကိုမျောလင်းတော်သူတို့ကအဲ့ဒီအတွင်းဝိညာဉ်ထဲမှာဘာလဲပြည့်နေရလဲအားနဲ့ပြည့်နေတာအဲ့ဒီအားနဲ့ပြည့်နေခြင်းကသင်ရဲ့နေ့စဉ်အသက်တာကိုအဲ့ဒီခွန်အားနဲ့သင်ဟာရင်ဆိုင်ကျော်လွှားနိုင်ဖြစ်တယ်လက်ချေသင်ပေးပါသည်မျောလင်းခြင်းတော့မသိစေနဲ့အခြေအနေဒီဘလိုပဲသိဆုံးသလိုဖြစ်နေပါသည်သင်မျောလင်းခြင်းမသိစေနဲ့ခရောင်ပြားကိုမျောလင်းခြင်းအဖြစ်ဘုရားသခင်ပြည့်စင်တဲ့လူမျောခြင်းကောင်းကြီးမင်္ဂလာဘုရားသခင်မဆာခြင်းနဲ့ခံစားမဲ့ကြောင်းဝေကပါတယ်အားလုံးပေါ်မှာပြည့်စင်ကောင်းကြီးပေးပါသည်